အားလုံးပဲမင်္ဂလာပါမင်္ဂလာပါကျွန်တော်ဘုရားခင်ကျေးဇူးတော်ကိုပထမဆုံးကျေးဇူးတော်ချီးမွမ်းတယ်နောက်ပြီးတော့ဒီနေရာလေးကိုပြန်လည်ပြီးတော့ဒီ Medivac ကိုပေါ့နော်ဘုရားခင်ပြန်ပို့ပေးတဲ့အတွက်ဘုရားပထမဆုံးအရင်ပဲကျေးဇူးတော်ချီးမွမ်းတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အမြဲတမ်းပြောပါတယ်ကျွန်တော်နေ့ရက်စဉ်တိုင်းမှာကျွန်တော်တို့ထမင်းစားတယ်ကျွန်တော်တို့အလုပ်လုပ်ရတယ်တော့ဒီနိုင်ငံမှာအလုပ်မလုပ်လို့မရဘူးနော်အလုပ်လုပ်တဲ့လူတွေတော့ရှိတယ်ကျွန်တော်အဲ့ဒီမှာတော့ပဲတွေအမဲတွေကတော့နော်ကလေးတဲ့တိုက်ကိုတဲထဲပြီးတော့သူတို့ကတော့အရင်စိန်ချတဲ့အဖွဲ့တွေရှိအဲ့အဖွဲ့တွေကတော့အချိန်တိုင်းသူတို့အစိုးရကြီးမှာလက်ဖြတ်ပြီးတောင်းစားတဲ့အဖွဲ့ရှိကလေးမွေးပြီးတောင်းစားတဲ့အဖွဲ့ရှိဒါလည်းသူတို့ရဲ့ကောင်းကြီးတစ်ခုပေါ့နော်ဒါပေမဲ့ကျွန်တော်ဗမာပြည်သားတော်များတော့အဲ့တော့မရှိပါဘူးကျွန်တော်ကများသောအားဖြင့်ရိုးသားတယ်ကျိုးသားကြတယ်နော်လာတဲ့ဘုကငါတို့အမေရိကန်မှာနော်ငါတို့ရဲ့ရွေချက်အကြံစီတွေပြည်စုံအောင်ဒီနိုင်ငံကြီးကိုသွားကြမယ်ဆိုတော့လာကြတာဆိုတော့ကျွန်တော်အများကြီးတွေ့ရတယ်ကျွန်တော်လှုပ်လှုပ်ကြတယ်ဟဲ့လားကျိုးစားကြတယ်ဆိုတော့နေ့တိုင်းလေးကျွန်တော်အစားစားကြတယ်နော်အဲ့တော့ခန္ဓာကိုယ်အတွက်ကျွန်တော်တို့အစားစားတဲ့စားရတယ်နေ့စဉ်ခန္ဓာကိုယ်ရဲ့ကျန်းမာရေးအတွက်ကျွန်တော်နေ့စဉ်အိပ်ရ rest လုပ်ရတယ်အဲ့ခါမှာနောက်တစ်ခုကဘာပေါ်လာလဲဆိုတော့အထင်းမှာဖခင်ကဖန်ဆင်းတဲ့ထည့်ပေးတဲ့ဝိညာဉ်ကပါတော့အဲ့ဒီဝိညာဉ်ကလည်းအစာလိုများတော်လည်းအသက်ရှိတာဟုတ်အသက်ရှိတဲ့အရာအစာလိုတယ်တစ်ပင်တွေမှာလည်းအစာလိုတယ်တစ်ပင်အစာဘာလဲဆိုမြေဩဇာထည့်ရတယ်ဟဲ့လားရေလေးတွေလောင်ပြီးအဲ့ဒါသူ့ရဲ့အစာအဲ့တော့မြက်ပင်လေးတွေလည်းသူတို့ရဲ့အစာသူတို့ကိုမြက်အစာကျွန်တော်အိမ်မှာလာပြီးတော့မျက်ရည်တဲ့အဲ့ပဲစားတရက်လာပြီးတော့ဒီလိုဘာမှမလုပ်ဘဲနဲ့အိမ်ရှိမှာဘာလဲလို့ကျဲတော့ကျွန်တော်ကဒီလိုဘာလုပ်တာလဲလို့ကျွန်တော်မသိဘူးလေအဲ့ဒါကျွန်တော်ပြီးတော့သူ့မေးချင်တော့မဟုတ်ဘူးတဲ့မြက်တွေကကြာလာရင်ကျွန်တော်ကယ်လီဖိုးနီးယားအရန်ပူတယ်ပူတော့အခုဆမ်မဝင်တော့ဆိုမြက်တွေက6တော့သေတော့အဲ့တော့ဘာလို့ဆိုတော့အခုကြိုပြီးတော့ဘာလဲအဲ့မြက်ကိုအစာကျွေးတာအော်ဟလာလို့ဆိုဘာလဲတော့ကြည့်လိုက်တော့အမုံလေးတွေဟုတ်ပြီနော်ဆိုပြောနေတာအသက်ရှိတဲ့အရာအားလုံးကအစာစားရအဲ့တော့ကျွန်တော်အထူးဖြင့်ဝိညာဉ်စာကျွန်တော်တို့စားကြဆိုဒီခေတ်မှာဝိညာဉ်စာလည်းအရင်တော့မဟုတ်ဘူးဗျာသလားဒီခေတ်ကအရန်ကောင်းပါပြီအရန်ကောင်းပါပြီဘုရားလည်းအရန်ကျေးဇူးတင်ကျွန်တော်ရင်တော့ကျွန်တော်က music သမားလာတော့ကျွန်တော်သက်သေခံအောင်ပဲနည်းနည်းလေးနောက်ကတော့လေးမသွားခင်အဲဆိုဒီမှာရှိတဲ့လူတွေလည်းနည်းနည်းအိတ်ချင်တည်လေးပေါ့နော်ကျွန်တော်ထိုင်းထဲမှာအိတ်ချင်လာမှာဆိုတော့ကျွန်တော် music သမားလာတော့ကျွန်တော်တို့ကအရင်တော့ကကျွန်တော်မှတ်မိသေးတယ်ကျွန်တော်တမောဆိုလို့ဘာလို့ လဲဆိုအိုးမင်္ဂလာဈေးကိုသွားပြီးတော့ကက်ဆက်ကောင်းကောင်းလေးတွေအရှာဝယ်ရတော့ကျွန်တော်တို့ခေတ်ကကက်ဆက်ခေတ်ကိုတိတ်ခေတ်ဆိုအဲ့တော့ကျွန်တော်တို့ကဒီလိုပြောနေကက်ဆက်ခွေလေးတွေသူများကော်ပီချင်းတွေပြန်လာတော့တဲ့ခါမှာကက်ဆက်အတန်ကောင်းကောင်းလို့အဲ့ကောင်းကောင်းချမ်းရမှာကျွန်တော်အဲ့ဒီအတန်တွေကိုသူနဲ့တစ်ထပ်ထဲကျွန်တော်တို့ကပြန်ပြီးတော့တီးတဲ့လူကလည်းတီးတဲ့လျောက်ဆိုတဲ့လူကဆိုတဲ့လျောက်ကျွန်တော်တို့ပြန်လုပ်ရတယ်အဲ့ဘဝကိုကျွန်တော်တို့ဖြတ်သန်းရတယ်အဲ့တော့ကျွန်တော်တို့ကမင်္ဂလာဈေးမှာသွားပြီးကက်ဆက်လေးတွေရှာဟလာအခွေလေးတွေရှာဆိုကြပါဆိုအရင်ခက်ခဲတယ်ကျွန်တော်တို့ကအခုကိတဲ့ဘာမှမဆိုင်အခုကိကတော့အမလေးလက်ညှိုးလေးချောင်းနဲ့ထပ်ဆိုထိလိုက်တာနဲ့တကဘာလုံးပတ်လို့ရတယ်ဟုတ်ပြီနော်အိုးမြကြီးနားတွေလည်းတော့ကြည့်လို့ရတယ်အိုးမြကြီးနားကလည်းအမေရိကငါတို့အမျိုးအိမ်ကဘယ်လောက်ကြီးလဲဆိုတော့သူတို့မှဒီထဲကနေကြည့်လို့ရတယ်အမလေးတော့မလုံးနဲ့ဟုတ်တယ်နော်ဒီလိုလိန်လို့မရဘူးဒီခေတ်မှာငါတို့တိုက်ကြီးဝယ်ထားပါလေဆိုပြီးအပတ်မှနေလို့လိန်လို့မရဘူးသူတို့ကလိပ်စာပဲပို့ခိုင်းလိုက်မယ်လိပ်စာထည့်ကြည့်လိုက်ပေါ်ပြီးအဲ့မှာဟုတ်ပြီနော်ဆိုတော့ပြောချင်တာဒီခေတ်ကအတန်းရန်ကောင်းလာဆိုတော့တစ်ဖက်ကကြည့်တော့တအားလေးကောင်းလို့တစ်ဖက်ကကြည့်တော့အရင်လဲကြောက်စရာကောင်းတယ်တော့ဘာလို့ဆိုအခု American နိုင်ငံကိုကြည့်ကျွန်တော် American နိုင်ငံကဘာမှာ number 1 country ဟုတ်ပြီနော်အစမ်းစားရအားလုံးချင်းအရင်ကောင်းတဲ့ country ကျွန်တော်အခုကဘာပတ်နေတာကျွန်တော်3နှစ်လောက်ရှိ3နှစ်ရှိကျွန်တော်အခုယူရိုပတွေဆိုကျွန်တော်အလီလီရောက်တယ်ကျွန်တော်လန်ဒန်နဲ့အင်္ဂလန်ရောက်တယ်ကျွန်တော်6ချိန်ရှိဆိုတော့အဲ့ဒီယူရိုအားလုံးကျွန်တော်နှံ့သွားတယ်ဆိုတော့ကျွန်တော်နိုင်ငံတွေတော်တော်များကိုရောက်တယ်လိလာကျွန်တော်ရောက်တဲ့နေရာတိုင်းကျွန်တော်လိလာတယ်အေရှအာရှရောက်တယ်ဂျပန်ရောက်တယ်ဂျပန်လိလာတယ်နယူးဇီလန်ရောက်တယ်ကျွန်တော်လိလာတကယ်တော့အကောင်းဆုံး the best country ကဘာလဲဆို United States of America ပဲဖြစ်တယ်တို့ပြချင်တော့အတိုင်းပုံကြည့်ပါစေအဲ့ဒါဖခင်ကောင်းကြီးပေးတာဘာလို့ in God we trust ဒီနိုင်ငံရဲ့ဒီနိုင်ငံမှာထုတ်တဲ့ပတ်စံတစ်ခုမှာပါတယ်ဘယ်နိုင်ငံမှမပေါ့ဟုတ်ပြီနော်အင်္ဂလန်တော့ကြာပါဘာလို့လဲသူတို့က God ကို number 1 မထားဘူးသူတို့ကဘယင်မောက် number 1ထားတယ်လူကိုဘိုးပြုတ်တဲ့အတွက်အင်္ဂလန်ကတကယ်တော့ number 1ဖြစ်ရအောင်အမေရိကန်ကဟို number 10လောက်မရှိရဘူးဒါပေမဲ့ဖခင်ကို number 1ထားတဲ့အမေရိကန် number 1ဖြစ်ပြီးတော့အင်္ဂလန်ကအောက်ရောက်သွားအဲ့တော့ကျွန်တော်နိုင်ငံတွေသွားတဲ့အခါမှာအမေရိကန်နိုင်ငံသိကောင်းအဲ့တော့အကောင်းတာရှိလို့စိုးတာလည်းဘာဖြစ်လဲသူဒိုတွဲနေတယ်ဟုတ်ပြီနော်ဆိုတော့ဒီတိုင်းပဲကျွန်တော်တို့ဝိညာဉ်ရ
အစာတွေအခုစားကြတယ်အခုကျွန်တော်ဒီမှာဆိုရင်များသောအားဖြင့် menu မှာကျွန်တော်ကြားတာဂျပန် food နော်ကျွန်တော်ဂျပန်အစားအစာကိုအများဆုံးလုပ်ကြတယ်သူတွေကျွန်တော်ဗမာပြည်သားတွေအခုဒီနေ့ပဲ8နာရီကျော်9နာရီကားမောင်းလာတဲ့တက်ဆက်လင်များနှစ်ယောက်သူတို့လည်းဒီဂျပန်အစားအစာနဲ့ပဲသူတို့လုံးနေသူဖြစ်တယ်ခုနကပဲဗတ်တိဆန်လာခံပြီးတော့သူတို့ပြန်သွားကြတယ်နော်မနေ့ကကျွန်တော်8နာရီကျော်ကားမောင်းလာတယ်အခု8နာရီကျော်ပြန်တယ်ပြီးမနေ့သူမိမအလုံးဝင်တယ်ဆိုများသောအားဖြင့်ကျွန်တော်မေးကြည့်တော့ Texas မှာလည်းဘယ်လိုလုပ်ကြလဲဆိုတော့ဒီဂျပန်အစားအစာနဲ့ပဲကျွန်တော်ဒီနေ့လုပ်ကြအဲ့တော့အခုဒီနေ့ကျွန်တော်ပြပါမယ်အစာတွေထဲမှာအတုတွေအများကြီးပါတယ်အတုတွေပါကျွန်တော်အတိတယောက်ကနေရောက်တော့ဆရာချိုက်တဲ့ဂျပန်စာကျွန်တော်ကျွေးမယ်โอเคကျွန်တော်ပြောတာတော့ကျွန်တော်ဂျပန်စာချိုက်တယ်တကယ်ချိုက်တာအဲ့တော့သူလည်းဘယ်လိုကြိုသိထားလဲမသိဘူးဒါပေမဲ့ကျွန်တော်ခေါ်သွားတာကဂျပန်ဆိုင်မဟုတ်တရုတ်ဆိုင်ဘူဖေးဆိုင်ခေါ်အဲ့ဒါကျွန်တော်သူ့ကိုခေါ်လာကျွန်တော်အာမနာကိုစားစားတယ်အဲ့တော့ဒါအာနာကိစ္စပေါ့လေသူမကျွေးနိုင်လဲကျွန်တော်ကျွေးမှာအဲ့တော့သူကလည်းကျွေးကျွန်တော်ခေါ်လာအကောင်းကြီးဖြစ်တော့ဆရာကိုကျွေးပြချင်โอเคဆရာစားနေတဲ့စာကိုကျွေးမယ်โอเคဆိုတော့ Chinese buffet ကတီအိုဟာဗာလဲကျွန်တော်ဂျပန်စားတွေဒီမှာဆူရှီရှိတယ်ဆာရှိဆရာကြိုက်တဲ့စာချင်းတွေရှိကျွန်တော်စားဘူးဘာဖြစ်လို့လဲဆရာလဲအတူတူပဲလေတဲ့ခင်ဗျဘာလို့ကြည့်ပြီးတော့တူတာလဲပုံမှန်လေးတဲ့ဒီမှာလဲဆိုင်မောင်ငါရှိဒီမှာလဲတူနာရှိအေးခင်ဗျကျွန်တော်ပြောမယ်လောကမှာအရေးကြီးတယ်ဒီနေ့လို့လောကမှာကာယစာအတွက်အရေးကြီးလို့ဝိညာဉ်စာပါလည်းအရေးကြီးတယ်မနေ့သူပြောတော့မဟုတ်ဆယ်မောင်ပဲဒါမဲ့အဲ့ဒီဆယ်မောင်နဲ့အခုတကယ်ဂျပန်တကယ် classic ရောင်းနေတဲ့ဆိုင်ကဆယ်မောင်နဲ့မတူဈေးလည်းမတူဘူးဟိုကတော့တစ်ဖက်ကိုဆိုကြတော့ဒေါ်လာ50ယူနေယူမှာဒေါ်လာ80ယူနေယူမှာဒါပေမဲ့သူ့ဟာကတကယ် quality ဆိုသူတို့ကမြင်တာကဘာပဲမြင်လဲဆိုတော့ဂျပန်စာပဲမြင်တာဂျပန်စာမှာအရင်သိထားတယ်ဂျပန်စာတိတ်လည်းကောင်းတယ်ကျွန်တော်သိကြိုက်တယ်ကမ္ဘာမှာလည်းတကယ် famous ဖြစ်တဲ့ food ပဲဒီ food ကဘယ်နိုင်ငံသွားတော့ဟိုယူရိုသွားလဲအခုယူရိုပြန်နေဂျပန်စာပဲစားတာဂျပန်ဆိုင်ကျိတ်နေတယ်မှာဖွင့်အခုချိန်စီးပွားဖြစ်တယ်ဒါကြောင့်တရုတ်ဆိုင်ပိတ်လိုက်ပြီမဲပြုတ်နေတာမဲမသိရင်ဂျပန် dress ကိုမသိတော့ဂျပန်လိုပါလို့လဲပြောနေတာတရုတ်စကားတွေသူတို့စီးပွားပြောင်းသွားပြီတရုတ်စာမရောက်တော့ဘာလို့လဲဒီနေ့ famous ဖြစ်တာဂျပန် food ဖြစ်တယ်ကျဲတဲ့နေရာဖွင့်လိုက်လူကပြပြီးသားအဲ့ဒီမှာကိုက quality နဲ့ကောင်းအခုလိုလွတ်ဆရာလွတ်ကောင်းဖွင့်တော့ပြီးသူကတော့အစားသမားအစားရကြိုက်ကျွန်တော်သိတယ်သူ့ကြည့်သိပါတယ်အစားရတာတော့ချိုးတဲ့ပုံပေါ့ဆိုအခုတော့ပြီးကျွန်တော်လည်းမှပြင်ထားတယ်ဝင်းမိုင်နှုတ်တာတော့မနေ့ကဓာတ်ပုံမှာပို့တယ်ကျွန်တော်မှမြူဆွဲထားတယ်မှာညပြီးတေချာကျွေးဖို့ဆိုပြောချင်တာက food တွေကောင်းတယ်ဂျပန် food တွေကောင်းတယ်ဒါပေမဲ့ဘာဖြစ်လဲရောနေတယ်အဲ့ဒါကိုပိုင်းခြားပြီးစားတတ်ဖို့ခုနကျွန်တော်ခေါ်သွားတဲ့ညီစိတ်တော့မရှိနဲ့လို့ကျွန်တော်စားကျင်တဲ့ဆိုင်ကိုသွားမယ်ဟာလေကျွန်တော်ဒီဆိုင်ပဲတည်တယ်တဲ့ buffet Chinese buffet ပြဿနာမရှိဘူးကျွန်တော်ဖုန်းထုတ်လိုက်တယ်ကျွန်တော်ဖုန်းထဲမှာ Japan restaurant ကိုရိုက်နေတာ Japan restaurant 100လောက်ထွက်လာအဲ့မှာတော့ star တွေရှိဒါတော့အားလုံးသိပါတယ်နော်3 star ရှိ2 star ရှိ5 star ရှိကျွန်တော်အဲ့မှာ star တွေကိုရွေးပြီးတော့အဲ့ဆိုင်ရှိတော့ဆရာတဲ့ဒီဆိုင်ဈေးကြီးတယ်ခင်ဗျားမစိုးရင်လည်းယေရှုကမပြောလဲမစိုးရင်လည်းခင်ဗျားတပြားမှမကုန်ကျွန်တော်ကျွေးမယ်လာဟောမလုပ်ပါနဲ့အားနာစီလာစားသူကဘာကိုကြည့်လဲဆိုတော့မင်းတို့လည်းရောက်လာသူကမင်းတို့ဖတ်လိုက်ပြီးတော့ဆရာတွေမချင်နဲ့ဒီ rolling တော့မှာလေသူက$26ယူထားတယ်ခင်ဗျားကိုဈေးမကြည့်ခိုင်းဘူးကျွန်တော်ကခင်ဗျားကိုကြည့်ခိုင်းတာဒီမင်းတို့ကြည့်ခိုင်းတာအဲ့ခင်ဗျားပါစားနေတော့ကြည့်လိုက်အဲ့ဈေးကိုတော့မကြည့်နဲ့ကျွန်တော်မမာလေးရဲ့ပြဿနာဈေးလိုက်ကြည့်အရေးကြီးတဲ့ဈေးမကြည့်နဲ့အစားစားတဲ့ခါမှာကျွန်တော်ဈေးကြည့်လို့ဈေးကြီးမယ်ဆိုအပြင်မထွက်နဲ့အိမ်မှာကိုယ့်ကိုခြံထဲမှာချင်မောင်နေစိုက်နေ့တိုင်းချင်မောင်ကြော်စားဟုတ်ပြီနော်စီကုံမှာဆိုရင်နဲ့ကြော်စားစီကုံဟုတ်တယ်အဲ့ဒါမှလေစားမယ်ဆိုရင်တော့ကောင်းကောင်းစားပြောချင်တာပါလဲဆိုအစာမှလည်းဒီနေ့စားတတ်ဖို့အဲ့တော့အဓိကကျွန်တော်ပြောချင်တာကဂျပန်စာကျွန်တော်ဟုတ်လားတော့မဟုတ်ပါဘူးဒါပေမဲ့အဓိကပြောချင်ကျွန်တော်နှုတ်ပတ်တော်ခေါ်တော့နှုတ်ပတ်တော်လို့ဆိုတော့အသက်ရှင်တော့နှုတ်ပတ်တော်ကျွန်တော်ဝိညာဉ်ရမှာအစာအရာကြီးတယ်ဒီနေ့အရန်ရေးကြည့်တယ်အရှင်ခင်းနေမတူအရန်ဒီနေ့အရန်တိုးတက်သွားပြီကဘာကြီးကဘာစားအင်္ဂလိပ်လိုစားကြလားဒီဝိညာဉ်ဆောင်အဲ့ဒါမှဂျိုးဇက်ပင်နဲ့တရားဟောနေတယ်ဟိုမှာဒီဒီချိတ်နဲ့တရားဟောနေတယ်ဂျိုဝဲဟောစင်းနဲ့တရားဟောနေတယ်အင်တာနက်မှာသူ့ပြောင်းသွားစရာမလိုဘူးနေလည်းမကောင်းကျွန်တော်တို့ဒီကနေ live သူ့အချိန်တိုင်းပဲကျွန်တော်အင်ကနေထိုင်ပြီးတော့ဘုရားပြုလို့ရတယ်သူ့နောက်ကတော့ခိုင်လို့ရတယ်ဒီကိမှာဆိုဒီကိကဒီလိုဖြစ်သွားဆိုအဲ့တော့ကောင်းတယ်တစ်ဖက်ကချေ
ဒါပေမဲ့တစ်ဖက်ကလည်းကြောက်စရာကောင်းတာပါလဲဆိုခုနပြောလို့ပဲကောင်းတာကတစ်ဖက်ကတက်လာရင်သူနဲ့ကပ်ပါလားပါလဲဆိုမကောင်းတာဒီတိုင်းပဲဝိညာဉ်စာတွေတအားကောင်းလိုက်အဲ့ဒီဝိညာဉ်စာတွေမှာအတူပါအခုဂျပန်စာတွေအရင် famous ဖြစ်တယ်အဲ့ဂျပန်စာတိုင်းမကောင်းဘူးအဲ့ဒါစားတဲ့လူကသိဖို့လိုတယ်ဂျပန်စာကိုရောင်းတဲ့လူကများသောအားဖြင့်ပတ်စံလို့ကျွန်တော်ရောင်းတာအစောက်ကျဲလို့စင်ကာစိတ်နဲ့ရောင်းတာလက်ချိုးယူရတယ်ဒီလိုလူတွေပဲကျွန်တော်တွေ့တယ်စေတနာကိုယ်တိုင်လည်းကောင်းစားတယ်သူများလည်းတော့ချွေးတယ်အဲ့လိုလူကကပောင်မှာလက်ချိုးယူရတယ်ဒီနေ့ဆိုင်ဖွင့်တာပတ်စံလို့ကျွန်တော်လုံးလုံးကြတယ်လူကြီးပဲဆိုပြောချင်တာကဒီတိုင်းပဲကျွန်တော်တို့ကဝိညာဉ်ဆိုင်တရားဟောတယ်တရားဟောတဲ့ကဘယ်လိုဟောတာဘယ်လိုဟောအောင်ဒီလိုဟောတာကျွန်တော်ကြောင့်စင်ဟောတာနှုတ်ကတော့လေအဲ့ဒါသိတာနံပါတ်1ကျမ်းစာကြောင့်လည်းမတက်ပါနဲ့နံပါတ်2ကျမ်းစာလည်း steady လုပ်ပါမယ်နံပါတ်1အရေးကြီးတာတင့်ထဲမှာဖခင်ရဲ့မေတ္တာတင့်ကိုယ်လိုက်ခံစားရပြီလားအဲ့ဒါအရေးကြီးတယ်ကိုကဖခင်ရဲ့မေတ္တာကိုခံစားရမှာအဲ့မေတ္တာကိုကျွန်တော်ပြန်ပေးလို့ရတာဒီနေ့အစာတို့ကြောင့်ကျွန်တော်ပြောပြမယ်အရင်ရေးကြည့်တယ်ဟောကျန်တာဟောတာပဲကောင်းတာပေါ့ကောင်းတာပေါ့ကောင်းတာတော့မကောင်းတဲ့စာမဟုတ်တာနှောက်မှုစာမဟုတ်တာဟုတ်တယ်လေတမန်ချမ်းစာတဘောပါအသက်ရှိတယ်ကောင်းတာပေါ့ဘသူပြောအဲ့ဆရာပြောလို့ကောင်းတာမဟုတ်ဘယ်သူမှမပြောလဲစင်မော်တင်တာလဲကောင်းပြီးသားဖြစ်တယ်ဟာလေလုယာဒါအမြင့်ဆုံးသောဖခင်ရဲ့အသက်ရှင်သောစကားတော်ဖြစ်တယ်ကြိုက်မကြိုက်ယုံသူ့ရဲ့တကိုးနဲ့သူ့ရဲ့တန်ဖိုးကတော့ဘယ်တော့မှမကြောက်လိုက်တယ်ဒါပေမဲ့တခုပဲကိုကစားတဲ့အခါကိုစားတတ်ဖို့ခံယူတတ်ဖို့လို့တရားဒီနေ့နှုတ်ကတော့ဘာပြောလဲဆိုဒီနေ့ဒီကမ္ဘာလောကကြီးမှာတောင်းတနေတယ်ကမ္ဘာလောကကြီးကထောင်းတာဘာတောင်းတလဲဆိုဖယားသခင်သားတွေပေါ်ထုံးတာတောင်းတတယ်ကျွန်တော်ဒီနှုတ်ကတော့သိကြိုက်တယ်နေရာတိုင်းမှာပြောတယ်ဖယားသခင်သားတို့ပေါ်ထုံးတာတော့ဤလောကကြီးအလွန်တောင်းတလျက်နေ၏ယောမဩစာခန်းကြီး8ကျွန်တော်ကြည့်အောင်ယောမ8နော်အားလုံးနှုတ်ကတော့ကြည့်အောင်ဒီကဖတ်ရအောင်ဆင်ခြင်အောင်နော်နှုတ်ကတော့ဖတ်တဲ့ခါမှာတကိုးဖြစ်တယ်နှုတ်ကတကိုးဖြစ်တယ်ယောမ8ငယ်19လောက်ကိုကြည့်အောင်ယောမဩစာခန်းကြီးကျွန်တော်သိကျတဲ့နှုတ်ကတော့ဖြစ်တယ်ယောမဩစာတဲမှာဒီ8ကတော့ကျွန်တော်အများအားလဲရောက်တဲ့နေရာမှာလဲကျွန်တော်ညီကိုတွေကိုအများအားကျွန်တော်ပေးပါလဲဘာလို့ဆိုတော့သိရကြည့်တယ်sorry 19အငယ်19ရောမအောင်စာခန်းကြီး8ငယ်19ပါဟုတ်ပြီနော်ဤလောကသည်တဲ့ဖယားသခင်သားတို့ဤပေါ်ထွန်းခြင်းအရာကိုအလွန်တောင်းတမျော်လင့်လျက်နေ၏ဘယ်လောကလဲစီးပွားရေးလောကလားအနုပညာလောကလားအခုကျွန်တော်တို့ business လောကလားလောကတွေအများကြီးရှိတယ်ဘာသာရေးလောကလားဂိုင်းကနာလောကလားလူမျိုးရေးလောကလောကတွေအများကြီးရှိတယ်ဒါပေမဲ့ဒီနေ့မှပြောတာအဲ့ဒါမဟုတ်ဤလောကဆိုဘယ်ပြောလဲဒီကဘာလုံးဒီကဘာကြီးဒီလောကတနိုင်ငံလုံးကဘယ်သူကိုတောင်းတလဲဆိုအခုချိန်မှာဖယားသခင်သားတွေပေါ်ထွန်းတာတောင်းတပြီဘယ်လိုသားလဲဘယ်လိုသားငါတို့လည်းဖယားသားပဲယေရှုကိုယုံဖယားသားဖြစ်ပြီအဲ့တော့လာမပြောတဲ့ချမ်းသာမှာပြောတယ်ရှင်တော်ခရစ်ခန်းကြီး1အငယ်7မှာထိုသူကိုလက်ခံများသောသူဒီဟုသောကိုတော့ကိုယုံကြည်သောသူတို့ဘာဖြစ်လဲဘုရားခင်သားဖြစ်ခြင်းအခွင့်ဘာဖြစ်လဲရတယ်အဲ့ဒါနဲ့ကျင့်တဲ့ခရစ်ယာန်တွေအများကြီးပဲငါတို့ကိုလည်းဘုရားခင်ကသူ့ကိုယုံနေတာငါဘုရားသားဖြစ်သွားပြီတဲ့ဘုရားသားဖြစ်သွားပြီလားဘုရားသားဖြစ်ခြင်းခွင့်ပေးနေတာလားသေချာပါကြဆောင်ဗမာစကားသေချာဖတ်ဖို့လဲဗမာစကားရှုံသွားခြင်းလို့စာရေးရတာလေတေချာဒီဗမာစကားမရေးခင်သူကနှစ်ပေါင်းများစွာ study လုပ်ဗမာစကားအင်္ဂလိပ်စကားနဲ့မတူဘူးအင်္ဂလိပ်စကားရိုးရိုးလေးနဲ့ I love you ဆိုပါပြီလေပြီးပြီ I love you ဆိုပြီးသွားပြီနေအောင်မချစ်အောင်မယ်နော်ချစ်အောင်မယ်နော်ဆိုနေရပါလေနေမှာအချစ်ကနောက်တစ်ယောက်ချစ်တယ်လို့နေအောင်ငါချစ်အောင်မတူဘူးလို့ဗမာစကားတစ်လုံးမှလည်းအတိတ်တရားမျိုးပြမျိုးထွက်သွားဥပမာပြောပြသမင်းစား
bibi la ne thami sa ke bibi la lo me da tu la ma tu bu thami sa ong la thami sa bibi ma la lo me da pyo da tu la ma tu bu sia yi tyaw ka tat ti khat ne tu ayan bai sa bi do ai de ko twa le ai chima ai mi da so a phit chon thami sa le ha we be ai ma chit bi do a ta li sa tai po lo ne haအဲ့တော့အဲ့ချိန်မှာအဲ့မျိုးမြတ်ထားပြီဟာဆရာတော်ပဲဆရာရောက်တယ်ကျွန်တော်တို့ကဓမင်းစားနဲ့အားလိုက်တာလေဆရာလည်းဓမင်းစားခဲ့ပြီးပြီမလားလေဆိုတော့ဆရာဘာပြောမှမသိဘူးအမှန်တော့စားခြင်းနေတာဒါပေမဲ့သူ့မိမပြောတယ်ဘာဖြစ်လဲဆရာဓမင်းစားခဲ့ပြီးပြီမလားဆိုတော့ဆရာကငါမစားသေးဘူးရန်စားကြမှာထပြောလို့လေဆရာသမားအနေနဲ့တင်မှာအရန်သိခါကြမေးဖို့မေးနေရစကားလိုသေးတယ်ဆရာသမီးတူကျမတို့လည်းအတူစားပါကျမတို့ကျွေးပြစီဟလာချိုးဝေးမဖိတ်ခဲ့တဲ့တော့ခွင့်လို့ပါဒါမှမဟုတ်ဆိုရင်တော့ဆရာကမလေးတိုင်းလိုပြေးထိုင်လိုက်အောင်ဒါပေမဲ့ तू ပြောတဲ့စကားဘာပဲလဲဆရာသမီးစားခဲ့ပြီးပြီမလားဆိုတော့ဆရာကထားမယ်ဟာသူ့ခေါ်လို့ထိပြန်ခံလိုက်ရပမာစကားအရာရှုပ်ဒါကြောင့်ဒီနေ့ပါတော့လေထိုသူကိုလက်ခံများသောသူဒီဟုသောကိုတော်ကိုယုံကြည်သောသူတို့ဒီဘာပဲလဲဖျားခင်တာဖြစ်ချင်းအခွင့်ရတာဖျားသားမဖြစ်သေးဘူးအခုဒီနေ့ကျွန်တော်ပြောပြမယ်အမေရိကန်နိုင်ငံမှာမကြသေးဘူးကြာဆိုအရင် famous ဖြစ်တဲ့တခုရှိတယ်ကျွန်တော်ဗမာပြည်သားတွေအမေရိကန်နိုင်ငံကနေမောင်းထုတ်ခြင်းခံလိုက်ရတယ်28ယောက်လောက်တရေမှာတွေ့ပါတယ်ဟုတ်ပြီနော်ပြန်ဖို့ခံလိုက်ဘယ်လိုမျိုးတွေဘယ်နှယောက်လဲတော့ကျွန်တော်မသိဘူး28ယောက်ဟာဘာဖြစ်လို့လဲသူတို့ကိုမုန်းလို့လည်းမဟုတ်ပါဘူးချစ်လို့လည်းမဟုတ်ပါဘူးဒီနိုင်ငံမှာထားလို့ကိုမရတော့လို့ဘာဖြစ်လဲပြန်ဖို့လိုက်ဒီနိုင်ငံမှာသူ့ရဲ့ဆိုးတဲ့ကောင်လည်းအများကြီးတနက်နေပြည့်နေကောင်အများကြီးပဲဒါပေမဲ့ပြန်ဖို့ခံတာမကြောက်ဘူးကျွန်တော်ပုံမှန်ပြီးသား28ယောက်ပြန်ဖို့ခံဒါဆိုကျွန်တော်တခုပြောမယ်အဲ့ဒီ28ယောက်တော့ဒီနိုင်ငံထဲမှာနေတော့ကသူတို့မှာဒီနိုင်ငံသားဖြစ်ချင်းခွင့်ရှိလားရှိတယ်တင်လေးခုရှိတယ်အထူးလည်းဖြစ်နေပါကျွန်တော်မဖြစ်တဲ့လူရှိကောင်းရှိဒီထဲမှာအမေရိကန်နိုင်ငံနဲ့ရောက်လာဘယ်လိုပဲရောက်လာအမေရိကန်နိုင်ငံသားဖြစ်ချင်းခွင့်ရှိငါးပြည့်တော့ပြီးတော့ဖြေလိုက်စီစဉ်ဖြစ်သွားလို့အများကြီးဖြစ်နေပြီအကုန်ဖြစ်နေပြီဒါပေမဲ့အဟောစရာကောင်းတယ်ခုန29ယောက်မဖြစ်တော့ပြန်ဖို့ကကျွန်တော်သိတယ်ကျွန်တော်သိတဲ့ယောက်ကတည်သွားပြီဒီနိုင်ငံမှာနေတာ28နှစ်ရှိပြီအခုတည်သွားပြီအမေရိကန်စီစဉ်မဖြစ်ဘူးသူဖြေတာ8နှစ်9နှစ်လောက်ကြာလုံးဝမပေးဘူးဘယ်ဟုတ်ဘာဖြစ်လို့လဲဆိုသူကမိန်းမနဲ့ကြာဖြစ်တယ်မိန်းမကိုလက်သီးနဲ့ထိုးတယ်အရက်ခွက်နဲ့ပေါက်တယ်သူ့ရဲ့အမှုကရဲစခန်းမှာအကုန်လုံးသူ့ရဲ့ history ကကွန်ပျူတာတော့အကုန်ဝင်သွားတယ်အဲ့တော့ဘာလို့လဲနေထိုင်ခွင့်တော့ရှိတယ်ဒါပေမဲ့သူ့ကိုနိုင်ငံသားဖြစ်ချင်ခွင့်မပေးဘူးအမျိုးမျိုး try တယ်အင်္ဂလိပ်လိုလည်းကောင်းကောင်းမင်းနဲ့အင်္ဂလိပ်ကြောင့်လည်းဒီလိုမှုန်နေအောင်ပြောလို့ရသူကိုယ်တိုင် interview လုပ်တယ်သူကိုယ်တိုင်ဘာသာပြန်မလို့ပဲတိုက်ရိုက်ပြောတာအမျိုးမျိုးပြောတယ်မရဘူးကျွန်တော်ပြောမယ်ဒီနေ့အရင်ရေးကြည့်တယ်သူတို့လည်းဖြစ်ချင်းခွင့်ရှိတာပဲဒါပေမဲ့ဒီနေ့ပြန်ဖို့ခံတယ်အဲ့လူတွေသွားပြီအဲ့တချို့ကလို့သေးတယ်ကျွန်တော်တို့ရွာအတွင်းခေါ်တယ်တယောက်က Facebook မှာတက်ရေးတယ်ရပါတယ်ကွာတဲ့မြန်မာပြည်ပြန်လာတယ်ပြီးရင်မလေးရှားပြန်ဝင် UN ပြန်လျှောက်ပြန်ဝင်တယ်သူဖြုံအောင်တော့လည်းသူရှောက်လို့သူအမေရိကန်တော့ဘာမှအောင်မနေဘူးမင်းနာမည်တမျိုးပြောင်းပြန်ဝင်လိုက်ရတယ်ချင်းချင်းပေါ်မှာအကြံဉာဏ်ပေးတယ်ကြည့်သူဘာမှရှောက်တယ်ဘယ်လောက်များထင်နေလဲမသိဘူးဆိုတော့ကျွန်တော်ပြောချင်တာကတားဖြစ်ခြင်းအခွင့်တော်ရှိတယ်ဒါပေမဲ့သူ့ရဲ့ဒီနိုင်ငံမှာလည်းသူ့လောရှိတယ်သူ့လောထဲမှာကျွန်တော်နေရတယ်ခဏတိကက်မိတာများရင် driving license သိခံမရဘူးအရက်မတော့ဘဲနဲ့အရက်တော့ပြီးကားမောင်းလို့မရဘူးခဏမင်းအခု license သိခံတယ်ပေါ့လေအများကြီးပဲကျွန်တော်ပုံမှန်ဗီဇာတွေမှာကျွန်တော်စွတ်တောင်းလို့ရတယ်10ယောက်လောက်ရှိဆရာမိုးဆက်ဆိုတည်တာယူလာသွားတယ်ကျုံလို့တက်တဲ့ခံပြီဘူးလို့ဆရာဖြစ်သွားကျွန်တော်နဲ့တွေ့တဲ့ချိန်မှာဒီ UI ထိပြီးတော့အိမ်မှာစက်နဲ့မှုန့်နေရဟာကျွန်တော်သူ့မိသားစုကြည့်ပြီးတော့ Oh my god ကလေးလေးနဲ့အဖေကအိမ်မတက်ပြီးတော့ကျွန်တော်တစ်ခါမှမတွေ့ဘူးဒီနိုင်ငံမှာနေရကျွန်တော်10နှစ်ကျော်သူနှစ်ကျော်မှကျွန်တော်တွေ့ဘူးလားသူ့အိမ်မှာအဲ့ဒီရဲစခန်းအဲ့ဒီအရက်တောက်တဲ့လူတွေဟိုတိအောင်ဘယ်လိုခေါ်မလဲသူတို့ test လုပ်တဲ့အဲ့ဒီစက်ကြီးအိမ်မှာပို့လာအဲ့ဒါသူ့မှာသူတို့တတ်မှတ်ထားအချိန်မှာတက်ပြီးတော့အဲ့စက်ကိုသူမှုတ်သွားတယ်သူမှုတ်လိုက်တဲ့ခါမှာအဲ့မှာသူ့ထဲမှာ
သူ့ alcohol ဘယ်လောက်ရှိပါညာတော့သူအဲ့တော့သူတို့အဲ့ဒီဟာအကုန်လုံးအစက်မှာပေါ်တယ်အဲ့ဒါကိုသူတိုင်နေတယ်မဟုတ်ဘူးကဲခလေးလေးနေအောင်ပုံအောင်တယ်ဘုံမိချီကမှတော့ခွဲတော့ကျွန်တော်ရောက်သွားတယ်ကျွန်တော်သူ့ကိုမြိုက်တတိကအဲ့မှာပုံစံပြောင်းတယ်သူအဲ့ဒီဆက်သွားရင်မရဘူးလိုက်စသိမ်းကောင်းမှာသွားပြီဒီနိုင်ငံမှာ DUI ကလုံးဝသိတယ်ဆိုပြောချင်တာကဘယ်နိုင်ငံမှာဖြစ်တားဖြစ်ခြင်းအခွင့်တော့ရှိတဲ့နိုင်ငံသားဒါပေမဲ့သူ့လောထဲမှာသွားရတယ်ဒါဆိုဒီအမေရိကန်နိုင်ငံလောတွေသတ်မှတ်တာဘယ်ရလာလဲအဲ့လောတွေအားလုံးဒီတည်းကလာတာအမေရိကန်နိုင်ငံလောအားလုံးဒီတည်းကလာဒါကြောင့်မလို့တချို့ပြောအမေရိကန်လောအရန်ပြော့တယ်ပြော့တာဟောတမန်တရားတွေကယူလာတာတမန်ကျမ်းစာတွေဆွဲလာတာဒီနိုင်ငံစက်တီထောင်တဲ့တမန်တော်တွေကဖျားကိုအမှန်ချစ်တဲ့သူတွေစင်းရတော့ကြောက်လို့လာခဲ့တမင်ကျွေးတယ်ပတ်စံပေးတယ်ပညာသင်ပေးတယ်လေရင်မောင်းတက်ချင်တယ်လေရင်မောင်းသင်ပေးတာလေရင်မောင်းအမြင့်ဆုံးလို့တွေလုပ်ပေးတယ်ပြီးတော့ဗာပြတယ်အဲ့ဒီသူတို့သင်ပေးတဲ့ပညာနဲ့သူတို့သင်ပေးတဲ့လေရင်မောင်းတက်ရင်လေရင်ကိုဘာလို့လဲဟိုက်ချက်လုပ်သွားပြီးတော့ပြန်တိုက်ပြီးလူတပ်လိုက်ကဲဘယ်လိုလုပ်လဲအဲ့လိုတွေဘယ်လိုသူတို့ရေးယူလဲကျွန်တော်ကမြန်မာပြည်ကလောနေဆိုရင်တေးပြီးတယောက်ကလုံးအမျိုးလုံးတေးပြီးရေလံပြီးတော့ပြအနှုံနဲ့ဆင်းမှာမဟုတ်ဘူးမြန်မာပြည်ကလောနေ American လောနေမတူ American လောကတမန်ချမ်းဆောက်ခဲ့လာတာဖြစ်တယ်ဒါကြောင့်ဘာဖြစ်လဲမြစ်တာပါတယ်တင်မကောင်းရင်တင်နေမဆိုင်တင်ပြီးတော့ဘာမှဆိုင်အဲ့တော့ပြောချင်တာပါလဲဆိုဒီနိုင်ငံမှာလဲနိုင်ငံသားဖြစ်ခြင်းခွင့်တော့ကျွန်တော်အားလုံးရှိတယ်ဒါပေမဲ့သူ့လောထဲမှာသူ့ရဲ့အုပ်စုထိန်မှုအောက်ထဲမှာနေရင်တော့ဘာဖြစ်လဲအချိန်တန်ရင်နိုင်ငံသားဖြစ်သွားတယ်ဒီတိုင်းပဲကျွန်တော်ကောင်းနေတယ်ဒါကြောင့်မလို့ကျွန်တော်ပြောချင်တာဒီနေ့ကျွန်တော်အမြဲတမ်းလည်းကျွန်တော်ပြောရနော်ကျွန်တော်အခုလာတာကျွန်တော်တရားဟောဆရာမဟုတ်ဘူးကျွန်တော်ဒီကိုယ်တိုင်ဝင်လာလို့တရားဟောဆရာမထင်ပါနဲ့ကျွန်တော်တရားဟောဆရာဂိုင်လည်းဖမ်းတာပါကျွန်တော်ကတန်တန်လေကျွန်တော်ဖျားထားတဲ့ပုံတိုင်းပဲကျွန်တော်နေကျွန်တော်အမြဲတမ်းလည်းသက်သေခံပါတယ်ကျွန်တော်တရားဟောဆရာမဟုတ်ပါဘူးကျွန်တော် reverend လည်းမဟုတ်ဒေါက်တာလည်းမဟုတ်ပါဘူးကျွန်တော်တာမန်ဘိန်းစာငမှုငယူကနေဘုရားသေကန်ကြီးမှာကျွန်တော်ကယ်တယ်အဲ့ဒါကျွန်တော်ဘုရားအတွက်အသက်ရှင်တော်သူတယောက်ဖြစ်တယ်ဒါပဲအဲ့တော့ဘုရားခိုင်းတာလုပ်တယ်ကျွန်တော်အမှုတော်ဆောင်မဟုတ်ပါကျွန်တော်အလိုတော်ကိုဆောင်တဲ့သူဖြစ်တယ်အလိုတော်ဆောင်တာနဲ့အမှုတော်ဆောင်တာမတူဘူးအလိုတော်ဆောင်တာဘုရားရှင်တိုက်ရိုက်ပြောခိုင်းတယ်ပြောရတယ်ဘုရားရှင်တိုက်ရိုက်လုပ်ခိုင်းတယ်လုပ်ရတယ်အမှုတော်ဆောင်ဆိုတာတော့အခုလောက်လာရင်ဒီမှာကျွန်တော်အခုအမှုတော်ဆောင်နဲ့လာရင်ကိုလူရေတိတ်ခွာရတာပဲအတင်းတော်ကြီးအောင်ဘာမှလည်းမသိစုပြီးခွာရဟိုတော့သူများကြိုက်အောင်ပြောရလေသူများကြိုက်အောင်ပြောမှနောက်တစ်ခေါက်ထပ်ခေါ်ပါလေအမှန်တမ်းပြောရင်ဘာဖြစ်လဲစာအိမ်လည်းမလာတော့နောက်တစ်ခေါက်တကားလည်းပိတ်ပြီးသေးပြီဟိုကျွန်တော်အလိုတော်ဆောင်ပါဘူးလို့ဆောင်မို့မေတ္တာနဲ့ဘုရားပြောခိုင်းတယ်ပြောဖို့လာခြင်းဖြစ်တယ်ဘာလို့ဖို့လဲယေရမိခန်းကြီး1နဲ့ဘုရားကြီးကကျွန်တော်နှုတ်ပတ်တော်နဲ့စကားပြောပြီးသားဖြစ်တယ်မင်းကိုလေကျွန်တော်သူငယ်ဖြစ်တယ်ကိုတော့ကျွန်တော်မတတ်ဘူးကျွန်တော်ဒီနှုတ်ပတ်တော်လေးဖတ်ချင်တယ်နော်စလိုက်တဲ့စာတက်တိခိုင်းတယ်ဟောဆိုဒီမှာရှိတဲ့ညီကောင်မောင်မတွေလည်းအခုဒီနေ့မှကျွန်တော်မြင်တွေ့ရတဲ့မျက်နှာသစ်တွေလည်းရှိတယ်ဆိုတော့ကျွန်တော်အားလုံးကိုလည်းသိစေချင်တယ်ဒါလေးဆရာထုံးကဘာတွေလိုက်ပြီးတော့ညမှာဟောနေပြောနေတာလဲဆိုတော့ကျွန်တော်ကညမှာလိုက်မမီတဲ့ခါမှာကျွန်တော်ဗမာပြည်သားတယောက်ဗမာပြည်သားရဲ့အချင်းတစ်ခုရှိတယ်အဲ့ဒါကကြီးကြီးငယ်ငယ်သေးသေးကိုလိုက်မမီတော့ဆိုဘာဖြစ်လဲမာတယ်ကိုလိုက်မမီတော့တာလည်းဘာဖြစ်လဲမာတယ်no ကျွန်တော်ကိုယ်ွယ်တဲ့ဘုရားဘာဖြစ်လဲအမြင့်ဆုံးသောဘုရားဖြစ်တယ်အဲ့တော့မမေ့ပါနဲ့အာမင်ဘုရားသခင်အမြင့်ဆုံးသောဘုရားရဲ့အမြင့်ဆုံးအကြံစီအလိုတော်တွေရှိတယ်ဒါကိုကိုမသိတာတွေအများကြီးရှိတယ်โอเคယေရမိခန်းကြီးငယ်6ကနေကျွန်တော်ဖတ်ချင်တယ်အဲ့မှာဘာပြောလဲကျွန်တော်ဘုရားကိုပြောတယ်ကိုတော့ကျွန်တော်ကတော့တရားမဟောတတ်ဘူးနော်ကျွန်တော်ဘာမှမလုပ်တတ်ဘူးကိုတော့ဘာပြောလဲငါကလည်းလို့ကျွန်တော်ပြောအိုရှင်ထာဝရဘုရားအကျွန်ုပ်ဒီမဟောတတ်မပြောတတ်ဘူးသူငယ်ဖြစ်ပါ၏ရှောက်နေထာဝရဘုရားကလည်းအကျွန်ုပ်ဒီသူငယ်ဖြစ်ပါသည်ဟုမပြောနဲ့အချင်းရှိရာကိုတင့်ကိုငါစေလွတ်၏ထိုသူရှိရာကိုတင်သွားရမည်အချင်းစကားကိုငါမှားထား၏ထိုစကားကိုတင်စစ်ဆိုရမည်သူတို့ကိုမကြောက်နဲ့တင့်ကိုကယ်နှုတ်ခြင်းကတင်နဲ့တူငါရှိသည်ဟုမိန့်တော်မူပြီးမှလက်တော်ကိုဆန့်၍ငါနှုတ်ကိုတို့တော်မူနေတင်ဤနှုတ်၌ငါစကားကိုငါသွင်းထားသည်ကြည့်ရှုတော့တင်သည်နှုတ်ပယ်ဖြိုချဖြစ်စီမောက်လဲရသောအခွင့်တီဆောက်စိုက်ပျိုးရသောအခွင့်နဲ့တင့်ကိုလူမျိုးမျိုးတို့ဤတိုင်းနိုင်ငံများအပေါ်မှာယနေ့ငါခန့်ထားပြီဟု
မိတ်တော်မူ၏ကျမ်းစာတော်နှုတ်ကပတ်တော်မှာရောက်စေတဲ့တက်တာမှာအသက်တပံကောင်းခြင်းဖြစ်ပါစေကျွန်တော်တက်တာမှာကျွန်တော်ဒီနှုတ်ကပတ်တော်နဲ့ဘုရားခင်ပေးပြီးကျွန်တော်ရောက်လာတာပါကျွန်တော်မို့လို့ဒီမှာသွားနေတာပါကျွန်တော်ပြောကျွန်တော်ကိုယ်တော်တခြင်းပဲဆိုတတ်တယ်ကျွန်တော်အဆိုတော်လေးအဆိုတော်လာတာတခြင်းပဲဆိုတတ်ကျွန်တော် rock ကားလာတာ rock ပဲ rock တာမသိဘူးကိုယ်တော် God တွေပဲကျွန်တော်မသိဘူးအဲ့တော့ကျွန်တော်ဘာမှမလုပ်တတ်ပါဘူးကျွန်တော်ဒီနှုတ်ကပတ်တော်လေးပေးတယ်ဒီနှုတ်ကပတ်တော်လေးပေးတယ်မင်းသူငယ်လို့မပြောနဲ့မင်းပြောရမယ့်စကားငါမင်းနှုတ်မှာတယ်ဒါကြောင့်မလို့ဖခင်ရဲ့အလိုတော်ဆောင်နဲ့အမှုတော်ဆောင်ခွဲခြားတတ်ဖို့လိုတယ်ကျွန်တော်ကဖခင်ရဲ့အမှုတော်ဆောင်မဟုတ်ပါဘူးကျွန်တော်ဖခင်ရဲ့အလိုကိုဆောင်လို့ဖြစ်တယ်နောက်တစ်ခုကျွန်တော် reverend လည်းမဟုတ်ဘူး pastor လည်းမဟုတ်ကျွန်တော် doctor လည်းမဟုတ်ပါဘူးကျွန်တော်ဟာဖခင်ရဲ့လူဖြစ်ပါတယ်အဲ့ဒါလေးတွေအားလုံးကိုရှင်းလင်းစွာသိစေခြင်းတယ်နော်ဒါကြောင့်မလို့ဒီနေ့ဘုရားသခင်ပို့တဲ့အတွက်ကျွန်တော်ဒီနေ့နေရာတိုင်းမှာသွားပြီးတော့ဘာဖြစ်လဲဘုရားရဲ့အချက်စီလူတော်ကိုဒီနေ့ကျွန်တော်ဒီနေ့ဘုရားလှုပ်ခိုင်းတဲ့အရာလိုက်လုပ်နေတာဖြစ်တယ်ကျွန်တော်ကတော့ဘာမှတိတ်ပြီးတိတ်တော်တိတ်တက်တိတ်ဒီလို့မဟုတ်ပါဘူးကျွန်တော်ဘုရားဒီနေရာကိုသွားအခု manifest ကျွန်တော်လာမလားကျွန်တော်ဘုရားနဲ့စကားပြောတယ်ကိုတော့ဒီလူလူလို့ရှိရင်ကျွန်တော်ဘာလုပ်ရမလဲဒီမှာဆရာတွေအများကြီးဝင်နေကျွန်တော်တွေ့နေရတယ်ဒီနေရာကိုကျွန်တော်တွေ့နေတာပဲအခုမှကျွန်တော်ရောက်လာကျွန်တော်မှ internet တွေကနေတိုင်းတွေ့ဒီမှာဆရာတို့လည်းဒီနေရာနဲ့သူလည်းမှနှုတ်ကပတ်တော်တွေဝင်ငါလာကျွန်တော်တွေ့နေတာဒီမှာလည်းဆရာတွေအများကြီးလာတာပဲကျွန်တော်ပါလာကြလို့လည်းကိုတော့အဝေးပဲကျွန်တော်ကားနဲ့သွားတာမဟုတ်ကိုတော့ကျွန်တော်လေပြန်စီးသွားမှာလေပြန်စီးတော့ဟိုမှာလာကြိုးမှာအဲ့တရာကြီးကိုဖျက်ဘုရားသခင်ရှင်းလင်းတော့အတတ်ကြတယ်သွားလာကျွန်တော်သွားဆိုသွားရတယ်ဒီကလေးကျွန်တော်လေပြန်နေတော့အရင်ကြီးရတယ်ဘူးမှမသိဘူးမှမလာဘူးမှမရှိတော့ဆိုဘာလို့ လဲအဲ့ဒီညီမစွတ်တောင်းပြီးကျွန်တော်ပြန်သွားတဲ့အချိန်ရှိမဟုတ်ဘုရားလုပ်တယ်အရင်အောင်စရာကောင်းတယ်ကျွန်တော်ဒီနေ့ဘုရားနဲ့ရွတ်တော့ဘုရားရဲ့ဟာကောင်းကောင်းသဘောပေါက်သွားပြီโอเคအဲ့တော့ကျွန်တော်မှအောင်ပြန်ပြောမယ်ဒါကြောင့်ဒီနေ့ကျွန်တော်ပြောပြချင်ဒီနေ့ဒီနိုင်ငံနဲ့လာတာဘာဖြစ်လဲနိုင်ငံသားဖြစ်ခြင်းခွင့်ရှိတယ်ဒါပေမဲ့ဒီနိုင်ငံမှာလည်းသူ့လောရှိတယ်ဒီတိုင်းပဲကျွန်တော်ကောင်းတဲ့နိုင်ငံမှာလည်းတားဖြစ်ခြင်းအခွင့်တော်ရပြီအခွင့်ရဒါပေမဲ့ကျန်တဲ့နှုတ်ကပတ်တော်တွေရှိသေးတယ်ဒီတစ်ခုတည်းသွားကြည့်လို့မရအောင်နှုတ်ကပတ်တော်ဆိုနှုတ်ကပတ်တော်သူ့ရဲ့ကွင်းဆက်တွေအများကြီးရှိတယ်ကျွန်တော်နှုတ်ကပတ်တော်ကိုဖတ်ပြဟုတ်ပြီနော်ဒီချိန်မှာတိတ်ရေးကြည့်တယ်ရှင်မသက်ပြုခန်းကြီး24ထဲမှာမဟုတ်အခုမရှာနဲ့နောက်မှရှာကျွန်တော်ကိုအောင်အိမ်စာလေးပေးလိုက်အချင်းသူသည်တဲ့ကျွန်တော်ဒီနှုတ်ကပတ်တော်ပြောအချင်းသူသည်အဆုံးတိုင်အောင်တည်ကြည်လင်းကဲတင်ခြင်းတို့ရောက်လိမ့်မည်ပြန်ပြောမယ်နော်အချင်းသူသည်အဆုံးတိုင်အောင်တည်ကြည်လင်းကဲတင်ခြင်းတို့ရောက်ရ၏နှုတ်ကတော့အတိအကျပြောတာကြလားနှုတ်ကတော့ကျွန်တော်တို့ကစိတ်နှလုံးနဲ့ယုံကြည်နှုတ်ကနေဝန်ခံကဲတင်ခြင်းရပြီဆိုရင်နှုတ်ကတော့လည်းရှိတယ်ဒါပေမဲ့ဒီနှုတ်ကတော့လည်းမရှိလားရှိတယ်ကဲတင်ခြင်းလေးပဲရတယ်ဆိုပြီးတော့ချစ်ပြီးတော့ပျော်နေတဲ့နောက်နှုတ်ကတော့သူရှိတယ်အဆုံးတိုင်အောင်တည်ဖို့လည်းလုပ်တယ်အာမင်အခုကတော့ခရစ်ယာန်ယောက်ျားနဲ့ရလို့အမလေးဘုရားကြောင့်တက်လိုက်တာနှစ်ပေါင်း20နဲ့ကျော်သွားအဲ့လင်းနဲ့ကွဲသွားပြီးတော့နောက်ယောက်ျားတယောက်ထပ်ပြီးတော့မွတ်စလင်ဖြစ်သွားတယ်အဲ့လိုလူလောကမှာများကြီးတယ်ဒါ 4ism ကျွန်တော်ပြောပြမှာအဆုံးတိုင်အောင်တည်ဖို့လိုတယ်နော်ဆိုဒါကြောင့်ကျွန်တော်ဒီနေ့ပြောပြချင်တယ်အဆုံးတိုင်အောင်တည်ဆိုတာလူဝသစ္စာမရှိဘူးကျွန်တော်တို့ကဘုံလူမျိုးသစ္စာမရှိဘူးဒီလူမျိုးသစ္စာမရှိဘူးကိုကသစ္စာရှိပြဿနာရှိလူကသစ္စာမရှိဘူးနော်ဘုရားခင်ကတခုပဲပြည့်ညတ်တယ်အများကြီးမပြည့်ညတ်ဘူးပြည့်ညတ်တဲ့ကျမ်းစာချက်ထဲမှာဆိုင်ပြည့်ညတ်ချက်တွေပေါင်းအများကြီးရှိတယ်ဘုရားခင်ကတခုပဲပြည့်ညတ်တယ်ဒီအပင်ကအသီးကိုမစားနဲ့နော်တခုပဲကျန်တဲ့အသီးတွေကြိတ်တာစားဒီအပင်ကအသီးတွေတော့မစားပါနဲ့လူကသစ္စာမဲ့တယ်အဲ့ချိန်မှာဘေးမှာသွေးတုံးမဲ့လို့လည်းမရှိပါဘူးလူက2ယောက်ပဲရှိတယ်အခုလိုကျွန်တော်တို့ကဘာမှာလူမျိုးတွေလည်းအများကြီးမရှိပါဘူး2ယောက်ပဲရှိတယ်ဘာပြောလဲသစ္စာမရှိဒါကြောင့်နေ့ကြောင့်ပြောအကျဉ်းသူဒီအဆုံးတိုင်အောင်တည်ဖို့ဒီစကားလေးနဲ့ကျွန်တော်ဒီနေ့ထပ်ပြီးတော့တတိပေးခြင်းโอเคအဲ့တော့ကျွန်တော်ခုနကပြန်သွားမယ်အဲ့တော့ဒီနိုင်ငံလေးရောက်လာတာဘုရားသားပြည့်ခြင်းခွင့်ရလားရတယ်ကျွန်တော်စီစဉ်ဖြစ်သွားပြီအမေရိကန်စီစဉ်ဖြစ်တာမဖြစ်တာအရေးမကြီးဘူးမိတ်ဆွေအဲ့ဒါအရေးမကြီးပါဘူးအရေးကြီးတာကျွန်တော်တို့ကောင်းကင်နိုင်ငံစီစဉ်ဖြစ်ဖို့အရေးကြီးတယ်အာမင်အဲ့ဒါ
အရေးကြီးတယ်မကြခင်ကျွန်တော်တို့ကဒီနိုင်ငံကနေပြီးကျွန်တော်နေရတော့ပါနေချင်လို့မရအမေရိကန်မှာငါ business တွေအရင်ကောင်းတာအမေရိကန်လည်းမရဘူးအေး business တွေကောင်းနေနေခဲ့ဘယ်ရောက်ပြန်လဲသိစိတ်ကျွန်တော်တွားရမှာအကုန်တွားရမှာတွားရပါတော့မယ်လို့ရှိကြံခဲ့မယ်လို့ရှိအဲ့တော့တခုပဲရှိကိုကဒီအချိန်မှာတကယ်ပဲငါဟာဖျားသားစစ်ပြီလားဖျားသားဖြစ်ဒါပေမဲ့ဒီလောကတော့ဘာပြောလဲကျမ်းစာကနှုတ်ဖတ်တော့ဒီလောကတနိုင်ငံလုံးပြီးတဲ့ဖျားခင်သားတို့ပေါ်ထွန်းတဲ့အရာဘာဖြစ်လဲအလုံးတောင်းတညုံနေနေတယ်ဒီလိုလာတယ်နှုတ်ဖတ်တော့ကဲဒါဆိုဘယ်လိုသားလဲကျွန်တော်လည်းဖျားသားပဲကျွန်တော်ငယ်ငယ်လေးကကျွန်တော်ကခရစ်ယာန်ပဲမွေးလေးကကျွန်တော်ခရစ်ယာန်တစ်မျိုးလုံးခရစ်ယာန်ဘုရားကျောင်းနဲ့ဆန်ဆန်ဆိုးရင်ကြီးတာအဖေကအမေကအလူငွေပေးတယ်ငါချက်ပေးလိုက်တယ်ဘုရားကျောင်းခုနအလူငွေအိတ်ထဲကိုနှစ်ချက်ရောက်သွားတယ်သုံးချက်ကတငယ်ချင်းနဲ့လက်ထဲမှာရက်တော့တောက်တယ်ငါချက်ပေးလိုက်တယ်တစ်ချက်ကအလူငွေလေးရောက်လေးချက်ကပိန်ပါလဲဆေးကြောက်သွားရှိဒါပေမဲ့ဘာဖြစ်လဲဘုရားသားပဲတပြားမှတော့မလျှော့မူးနေအောင်ဟဲ့ဘုရားသားပါမဲလာသေးတွေ့ဘူးလားမသိဘူးခရိယာတွေ6နှစ်ပြုတ်ကြပြီဘုရားသားအော်ကျောင်းအင်းစိမ်မှာအများကြီးပဲလာချင်းဘုရားသားတွေပဲမှာဘုရားသားပဲတပြားမှတော့မလျှော့ဘူးဒါပေမဲ့လူကသွားကြည့်လိုက်ပစိုးကခွင်းတော့ကျွတ်နေဘုရားသားပဲအော်နေလို့ကျွန်တော်ဒီဘဝတွေကလာတာတကယ်ဘုရားသားစစ်လာဒါပေမဲ့ဒီနေ့ပြောတဲ့နှုတ်ပတ်တော်ဒီလောကဒီဘုရားသားတွေပေါ့ဒီလိုဒီသားတွေပြောတာပေါ့ဒီလိုတက်ပြက်နေတဲ့သားတွေပေါ့ဒါဆိုဘယ်လိုသားလဲကျောင်းတော်စာခန်းကြီး၈ငယ်14မှာပြောတယ်ဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသည်များသောသူတို့သည်ဘုရားခင်သားဖြစ်ကြဝိညာဉ်တော်ဆုံးမလာပြီဝိညာဉ်လာပြီဝိညာဉ်တော်ဘုရားလာဒီနေ့ခရစ်ယာန်တွေကဝိညာဉ်တော်ဆိုထွက်ပြေးတဲ့လူတွေအများကြီးဝိညာဉ်တော်လက်မခံတဲ့ခရစ်ယာန်တွေအများကြီးပဲအဲ့ဒါဘယ်လိုလုပ်ဘုရားသားလုပ်လဲဝိညာဉ်တော်ဆုံးမပဲ့ပြင်တဲ့သူကဘာပဲလဲဘုရားသားလို့ပြောတယ်ကျမ်းစာအဲ့ဝိညာဉ်တော်ဆုံးမပဲ့ပြင်တော့အဲ့ဒီဝိညာဉ်မရှိဘယ်လိုလုပ်သူ့ရဲ့ဆုံးမပဲ့ပြင်ကိုဘယ်လိုသိမလဲကျွန်တော်ဒီနေ့ကိုပြန်စားစေဝိညာဉ်ကြောင့်တော့ပြောတာပဲတန်ရှင်းသောဝိညာဉ်တော်တန်ရှင်းသောဝိညာဉ်တော်ဘာမှမသိဘူးအခုဝေလာမသိဘူးပြန်လာဘာမှမသိကျွန်တော်တို့ချားတယ်ပူသွားလိုက်အေးသွားလိုက်ခဲသွားလိုက်လဲသွားလိုက်ငိုသွားလိုက်ပြန်ထားလိုက်ထခုံလိုက်တင်မှာထောက်လျှောက်ပြေးလိုက်တန်ရှင်းသောဝိညာဉ်တော်အလိုလားတန်ရှင်းသောဝိညာဉ်တော်အလိုလိုဖြစ်တယ်ဒါပေမဲ့တကယ်ဘုရားရဲ့ဝိညာဉ်ရောက်လာရင်အဲ့လူမှာတတ်သိရှိတယ်အာမင်တတ်သိရှိတယ်ဒါကြောင့်ဒီနေ့လောကကဘာပြောလဲဘုရားသားပေါ်ထွန်းတော်တောင်းတနေတယ်ဝိညာဉ်နဲ့ဖွာတဲ့သားတွေလိုချင်နေတယ်အဲ့ဝိညာဉ်နဲ့ဖွာမှာဘာဖြစ်လဲအဲ့ဝိညာဉ်တော်ဆုံးမတာအဲ့ဝိညာဉ်တော်ပဲ့ခင်တာအဲ့ဝိညာဉ်တော်တွန့်တင်တော်သိမှာအထဲမှာဥမာကဲကျွန်တော်ပြပြမယ်တင်းနဲ့ကျွန်တော်လည်းဒီနေ့ communication လုပ်ဘယ်လိုလုပ်လဲလုံးနဲ့ကျွန်တော်လုပ်လို့ရတယ်ဆရာလုံးနဲ့ကျွန်တော်လုပ်လို့ရတယ် communication ဘာလို့သူနဲ့ကျွန်တော်ကသူ့ဖုန်းနံပါတ်နဲ့ကျွန်တော်မှရှိတယ်ကျွန်တော်ဖုန်းနံပါတ်သူ့မှာရှိတယ်သူ့ရဲ့ Facebook account လည်းကျွန်တော်မှာရှိတယ်ကျွန်တော်ရဲ့ Facebook account လည်းသူ့မှာရှိတယ်သူ့ရဲ့ email လည်းကျွန်တော်မှာရှိတယ်ကျွန်တော်ရဲ့ email လည်းသူ့မှာရှိတယ်သူနဲ့ကျွန်တော်လည်းဘယ်လိုပဲဖြစ်ဖြစ် communication ပါပဲလေလုပ်လို့ရတယ်ဆက်သွယ်လို့ရတယ်ဘာလို့သူနဲ့ကျွန်တော်လည်းတူညီတဲ့အရာတွေသူ့ဖုန်းကိုမှရှိတယ်ကိုယ်ဖုန်းသူ့မှာရှိတယ်သူ့ကောင်ကိုယ်ကောင်ရှိတယ်ဆက်သွယ်လို့ရတယ်ဒါကျွန်တော် for example ပြောပြတာဒီနေ့ပဲကျွန်တော်ဖျားပြီးကျွန်တော်တို့တုံတင်တော့မယ်ဆုံးမတော့ကျွန်တော်ဘလို့ခိုင်းမှလဲအထဲမှာဖျားဝိညာဉ်မရှိပဲလေသူပြောပြီးပြီဝိညာဉ်တော်ဆုံးမပဲ့ပြင်တော်မူသည်များသောသူတို့သည်ဖျားခင်သားဖြစ်ကြ၏ဒီနေ့ကျွန်တော်အဲ့ဒါအရေးကြီးတယ်အရေးကြီးတယ်ဒီနေ့ကျွန်တော်ခရစ်ယာန်တွေလမ်းတော်မှာရက်ကုန်ချတာအများကြီးပဲကျွန်တော်တကယ်ပါချစ်တဲ့မြေတာနဲ့ကျွန်တော်နေရာတိုင်းကိုသွားတယ်ကျွန်တော်မှတစ်ခုပဲရှိရင်ကျွန်တော်ရဲ့ရည်ချက်ပါကျွန်တော်ဝိညာဉ်တွေချစ်တယ်ဗျာဒါပဲကျွန်တော်မသိဘူးကျွန်တော်ချစ်ပြီးတော့ဒီနေ့လိုက်ပြီးတော့ဘာဖြစ်လဲကိုရရှိရဘုရားခင်ကောင်းမြတ်တဲ့ရဘုရားခင်ကိုပဲကျွန်တော်လိုက်ပြီးတော့ပေးနေတာအခုကျွန်တော်ချစ်ပြီးလာတယ်ဒီ manifest ကျွန်တော်ချစ်ပြီးလာဘာလို့ဒီရဝိညာဉ်တွေကျွန်တော်ဘာလို့ upgrade လုပ်ပေးလို့လားကျွန်တော်အရာအပြည့်လို့ရတယ်ကျွန်တော်အများအားပြောတယ်ကျွန်တော်က food တွေကျွန်တော်စားကြတယ်
ဟာဒီနေ့ဂျပန်စာအရန်ကောင်းတာပဲဟာငါတို့ဒီနေ့စားတဲ့ဒင်နာရှင်းလိုက်တာဒေါ်လာ800ကျဒေါ်လာ800ကျတဲ့ဒင်နာဆိုတာနေတဲ့တမိုးမဟုတ်ဘူးအရန်ကောင်းတဲ့အစာတွေပါလို့အဲ့လိုပေးရဟုတ်ပြီကောင်းတာစားပြီးမနေ့ကျရင်အဲ့ဒီကောင်ပြန်ထုတ်ရတယ်ပြန်မထုတ်အဲ့ကောင် short ရှိအစားစားပြီးဝုန်းပြန်သွားရတယ်အဲ့တော့တံမိုးကြီးတာပဲစားစားဒေါ်လာ1သိန်းတန်ပဲစားစားတန်းတန်ပဲစားစားပြန်ထွက်ရတယ်ထွက်သိဒီတိုင်းပဲမိတ်ဆွေကျွန်တော်ဝိညာဉ်စားပါတယ်ရရင်ကြည့်တယ်ဝိညာဉ်စားစားပြီးကျွန်တော်ပြန်ထုတ်ရတယ်အဲ့တော့တချို့ကတော့အစာတုံးပြီးတော့ထုတ်ဖို့နေတဲ့သားဘာဖြစ်သွားဆေးရုံရောက်သွားလူတွေအများကြီးပဲညလေးဘေးဆိုင်မှာ restaurant မှာစားလိုက်တာညပိုက်ကြီးတောက်ပြီးအဲ့လိုမရအောင်ဘာမှလည်းမသိဘိုင်းနာတယ်ပဲអော်နေရအထဲမှာဘာဖြစ်လဲဦးကြီးပေါက်သွားအများကြီးပဲဆေးရုံမှာအစားစားပြီးတော့ဒီနေ့ emergency room မှာရောက်သွားလူတွေအများကြီးပဲဘာဖြစ်လို့လဲအစာအတုတွေမိတာအများကြီးပဲဒီနေ့လည်းကျွန်တော်ပြောချင်တယ်ဒီနေ့ကျွန်တော်စားနေကြတာပဲဒါကြောင့်ဘာပြောချင်လဲဆိုတော့ဝိညာဉ်ဆိုအပြည့်လို့ဖို့လိုတယ်ကျွန်တော်သုံးဆွဲတဲ့ပစ္စည်းတွေအပြည့်လို့မရဘူးအခုကိကလူတွေကအိမ်ကိုအတိတ်ကြီးကောဘယ်လောက်အိမ်ကောလဲအင်တာနက်မှာရှာဟောတဲ့မှာအိမ်ကြီးကလည်းရောင်းနေတာမှာအပြိုင်ကျွန်တော်အဲ့ဒီမှာဆိုအမလေးနေတိုင်းကျွန်တော်ဒီမှာကြော်ညာလာတယ်ဘယ်လောက်နေလဲဖုန်းထဲမှာလာလို့ဖုန်းပေးတယ်အိမ်ကြီးတကားခေါက်ပြီးအိမ်လာရောင်းတယ်လောကကောင်းလာပြီအပြိုင်ရောင်းနေတာဒီနေ့ modern homes အိုးအပြိုင်ပဲ location ဘယ်နေရာမှာ Hollywood နဲ့ဘယ်လောက်ပဲမွေးတယ်ဘယ်နေရာမှာဘယ်နှတန်းအညာကြီးပဲလူတွေကလည်းအလူရဲ့အသေးလို့နေတာအိမ်ရှိတယ်ရောင်းလိုက်တယ်အစ်စ်ပြန်လို့နောက်ဆုံးတချို့ကလည်းကိုယ့်အိမ်အောင်ကြည့်လိုက်တော့ဟောင်းနေဘာလို့လဲ okay အဲ့ဒီဇိုင်နာကိုခေါ်လိုက်တယ်ဘယ်လောက်ကြောင်လဲထွက်လိုက်ဒီအိမ်ကိုဘာဖြစ်လဲငါတို့ဒီကနေ2လထွက်ကျွန်တော်ဟိုတယ်မှာ3လနေ2လဒီမှာသူ့အိမ်ကိုဘာလို့လဲ update လုပ်လိုက်တယ်ဟောအိမ်ရပြန်လာတော့ oh my goodness သူတို့ငွေအိမ်နဲ့ဘာမှဆိုင်တော့ဘုကောင်ဒီဇိုင်နာကသူ့ရဲ့ပညာနဲ့အိမ်နေနဲ့2လတွေချတာအိမ်ကလုံးဝလမ်းနဲ့ထွက်သွားပြောချင်တာပါလေအရာဝတ္ထုတွေကျွန်တော်အရာအားလုံးကျွန်တော် update လုပ်တယ်ဒါပေမဲ့ဒီနေ့ဝိညာဉ်ရမှာကျွန်တော်ဗမာပြည်သားတွေ update မလုပ်ကြဘူးအဲ့တော့ဘာဖြစ်လာလဲဆိုလူမျိုးရေးပြဿနာတွေဖြစ်လာတယ်အသင်းတော်ချင်းချင်းပြဿနာတွေဖြစ်လာတယ်မိသားစုတွေမှာပြဿနာတွေဖြစ်လာတယ်ကိုယ်ွယ်တာဒီယေရှုပဲကိုယ်ွယ်တာမကြရင်မြင်ကျွန်တော်တို့နေ့တိုင်းဆုတောင်းတယ်ယေရှုပြမြင်ခုနှစ်ရက်နေမြင်လာသိမ်းဆဲပါတော့ဒါဒီမကြရင်ကိုရောနော်အမေရိကန်နိုင်ငံမှာတနက်ကလည်းနော်ဝယ်လို့ရတယ်နော်ကိုရောကျွန်တော်အသင်းတော်တစ်ခုခုနဲ့ပြစ်ကုန်တော့လုပ်ကြပဲအခုကတော့ဟို night club တွေမှာအဲ့ဒါဘားတွေမှာပြစ်ကြတာနောက်ဆိုရင်အသင်းတော်ချင်းချင်းတွေပြစ်တော့မယ်ကိုနှုတ်ကွက်တော့ဒီကိုဓာတ်တော့လည်းတော့မခုတ်တော့ဘူးနှုတ်ကွက်တော့ဓာတ်လည်းမခုတ်တော့ဘူးနောက်ဆိုမှစတန်ကန်းဝယ်ပြီးတော့ပြစ်တော့မှာတကယ်ပြောတာဖြစ်နေကြဘာဖြစ်လို့လဲဝိညာဉ်ရအပြည့်မလို့ဘူးမရှိချောပြောမယ်မြစ်တာပေါ်မှာရှိတာကဲတီတော့ပြောချင်မြစ်တာပေါ်မှာရှိတာကျောင်းတည်းစိတ်လုံးထဲမှာလို့မသိလုံးမေးစေမြစ်တာစိတ်မြစ်တာမှန်ကစိတ်နှလုံးထဲမှာမရှိဘူးဝိညာဉ်ထဲမှာရှိတာအခုစိတ်နှလုံးထဲမှာရှိတာအပေါ်ယံဘုရားဖန်ဆင်းတာဘယ်နှပိုင်းလဲခန္ဓာစိတ်ဝိညာဉ်၃ပိုင်းရှိတယ်ခင်ဗျာအဲ့ဒီခန္ဓာနဲ့စိတ်မှာရှိတဲ့မြစ်တာဒီအဲ့ဒါမိမိရဲ့မြစ်တာကျွန်တော်တို့သိကြလို့ဒီမှာတက်တူးလေးထိုးထားတယ်14နှစ်သားထိုးခဲ့တာမသိလို့ဘာထိုးထားလဲဆိုအကာဘေထိုးထားတယ်အကာဘေဆိုတော့ Greek ဘာသာစကားဖြစ်တယ်အင်္ဂလိပ်စကားအဓိပ္ပာယ်ကဘာလဲဆိုတော့ Jesus love ယေရှုခရစ်တော်ရဲ့မြစ်တာအကာဘေလို့ဟာဘာကွာလို့လဲကွာတော့ယေရှုမြစ်တာမကောင်းတော့လဲစိုးတော့လဲမိုက်တော့လဲချစ်တယ်ကျွန်တော်ဒီခရစ်ယာန်ချင်းကမိုက်တော့လဲချစ်လားအမလေးအဲ့အောင်လာမမိုက်နဲ့မင်းတို့ကဘယ်လောက်လဲမသိလို့လားတေသွားမယ်မင်းရိုးမလုံးနဲ့ကန်းတော့တဲ့ baseball တုံးနဲ့ထုတ်ရိုက်လိုက်ခရစ်ယာန်ချင်းတွေချတယ်ဒီနေ့မြစ်တာမရှိကြဘူးဘာဖြစ်လို့လဲဝိညာဉ်တော်မှာဆုံးမပဲ့ပြင်တော်မူသမျှသောသူတို့သည်ဘုရားခင်၏တာအဲ့သားတွေကိုလိုချင်တာဘာဖြစ်လို့လဲဝိညာဉ်မှာဘုရားရဲ့မြစ်တာအစစ်ပါတယ်လူရဲ့မြစ်တာကအစစ်မဟုတ်ဘူးအတူ
အခုလင်မယားချင်းယူတယ်ဘာကြောင့်ယူလာလဲမိမယူတယ်ကျွန်တော်မိမကိုကျွန်တော်ယူဘာလို့ယူလာကျွန်တော်မိမလှလို့ယူတယ်သူသဘောကောင်းတယ်သူဘုရားကိုချစ်တယ်ငါဒီမိမကိုယူရင်တော့ငါအတွက်ကြိုက်မလားဆိုပြီးတွက်ပြီးယူတာမဟုတ်ဘူးလားမတွက်ဘူးလားမိမတွေ့တာနဲ့ယူတဲ့ကောင်ရှိတာထမင်းတွေ့တာနဲ့ယူအဲ့လိုလားဟုတ်လားဘဝိုင်းမလေးဘဝိုင်းမထမင်းပဲပို့တာထမင်းတွေ့ယူဟုတ်လားမိမရလည်းဟဲ့ပစိုးတွေ့တော့တွေ့လိုက်ယူအဲ့လိုလားမဟုတ်ပါဘူးအမလေးကြည့်သေးတာလိလာသေးတာနောက်ဆုံးမသိပါဖြစ်တယ်စုံစမ်းသေးတာအေးအဲ့ဆိုသိလားသူတို့မျိုးရိုးကဘလို့လဲဘွေးဘွားဒါချင်းနေဘလို့ရှိနေမဲဒါချင်းနေလည်းကြည့်သေးတာမဟုတ်လားအေးလူမြစ်တာလို့ပြီးတော့မှပါဖြစ်တယ်ဟေ့သူ့ဖေရတော့အရန်ချမ်းသာဟုတ်လားဘာလို့လဲစော်လေးသွားပြီးတော့ကိုမျိုးဘလို့ချစ်တော့မဲအမဟိုသူ့ဖေကြီးလည်းဘောဆော်လည်းတည်တော်ပါဖြစ်တယ်ချွေပြီးဟိုမှာတော်ကီနဲ့အဲ့မှာဟိုတယောက်ကလည်းတော်ကီနဲ့မှာပြောနေကိုလေမင်းတို့တရားမင်းမိဘကြီးမင်းအဲ့ရွှေဘုံဘွားဘွားကြီးမင်းကိုစွန့်ပြလိုက်အောင်ကိုမင်းကိုဘယ်လိုထားမှာအမဲလို့တယ်ပြီးလေပြီးတော့မို့အဲ့အိမ်ပေါ်မတက်သွားတာဘာတစ်ခုမှလုံးကျွေးတာမဟုတ်လောကမှာကြောင်ပြောမယ်မိမကြီးတော်တော့ကိုဘာဖြစ်လဲကြည့်သေးတာဒါက the truth ပါကျွန်တော်ပြောတယ်တော့ the truth ပဲပြောတယ်အဲ့ဒါဆိုကျွန်တော်တို့ဘယ်လိုဆက်သွားကြမလဲကျွန်တော်လည်း update လုပ်ရမယ်ဝိညာဉ်ရဘယ်လိုလဲဖခင်ရဲ့ဝိညာဉ်အထက်ထဲမှာ 100% ခံစားရောက်ရှိအသက်ရှင်တာကိုရည်ချတယ်အဲ့ဒါမှကျွန်တော်သိတာလူတယောက်ပြောင်းလဲဆိုပါလေဟောင်းသောအရာတွေပြောင်းလဲပြီးခတ်သိမ်းသောအရာအသက်ဖြစ်တယ်တော့ကတော့အဲ့ဒါဘယ်လိုလုပ်လဲဖခင်ကြောင့်တဲ့တိုင်းခတ်သိမ်းသောအရာအသက်ဖြစ်တာမဟုတ်ပါဘူးကျွန်တော်တို့ဖခင်ကြောင့်39နှစ်တက်လာတာဒီမှာဆရာလွတ်အဖေသူလဲဆရာဒေးဗစ်ယိုမိုအေဝံဂေလိပွဲသွားတိုင်းကျွန်တော်နောက်ကနေချင်းလိုက်ဆိုတော့ကျွန်တော်တို့သူ့ဖေဟိုမှာဘိန်းသားတွေကိုကျွန်တော်ဘယ်လိုဖျက်လာကျွန်တော်ဘိန်းသားတွေဘယ်လိုပြောင်းလဲလာဒါပေမဲ့ကျွန်တော်တို့ကဘိန်းချပြီးတော့ဓမ္မတိတက်ဆိုတာသူ့ဖေသူသိနေတဲ့ထိုးခါပါဒီလိုလိုက်လာတာဒီနေ့ကျွန်တော်ပြမယ်ဒီနေ့ဘုရားခင်ကဒီနေ့ဒီမှာရှင်းပြီးတော့ရောက်စီအဓိကကျွန်တော်ပေးချင်တဲ့ message ကဘာလဲဆိုဝိညာဉ်ရဲ့ update လုပ်ဖို့လိုတယ်ဒါလေးကိုပေးချင်တာပါဟာလေလုယာဟာလေလုယာအာမင်ဘာလို့ဘုရားဝိညာဉ်ခံစားဒီပါမယ်နံပါတ်1ဘုရားရဲ့မြတ်တာကိုတင်ရင်ဆုံးခံစားမှာဖြစ်တယ်အာမင်ဟေးဒီနေ့လူတွေဘုရားမြတ်တာမခံစားတော့ဘုသူပဲချစ်တယ်တော့ကိုပဲချစ်တာအတင်းတော်မှာငါတို့အတင်းတော်ဒီမှာပါလေ MYC ဘုမပါလေ ABC ဘုမပါလေ GPC ဘုမပါလေ CCC ဘုမပါလေ GGG အခုထပ်ပေါ်တဲ့ GGG ကြောင့်တင်းအဲ့ပဲကျွန်တော်ကတော့ဒီကိုကြည့်တယ်တိတ်ရေးကြည့်တယ်ဒီနေ့ကျွန်တော်တကယ်ချစ်လို့လာတယ်အပြည့်လုပ်ပြီးဖို့လာခြင်းဖြစ်တယ်ဝိညာဉ်သားနဲ့နားထောင်ပါကျွန်တော်ပြောတဲ့စကားသည်ကျွန်တော်ဘယ်သူကမှစော်ကားမော်ကားမဟုတ်ပါဘူး။ဘာပြောလဲ။ကျွန်တော်လုပ်တော့ကျွန်တော်ကိုဘုရားခင်ခေါ်လာတာ။မင်းကဘာလုပ်ရမလဲ။မောက်လံဖြိုချပြီးတော့ဘာဖြစ်လဲ။ပြန်လဲတီဆောက်ဆိုင်ကိုကျွန်တော်ကိုဘုရားခင်ရွေးလို့ပြီးတော့ဒီနေ့ကဘာအဝရရကိုပို့ဆောင်ပြီးတော့ဘုရားခင်ဒီနေ့သုံးပြတာဖြစ်တယ်။ Okay ကျွန်တော်တခုပေါ်ပြဖတ်ချက်တယ်။ Excuse me ။ရှင်မသက်ခရစ်ဝင်ခန်းကြီး19ကိုဖတ်ကြည့်တယ်။မသက်19ငယ်တစ်ကနေကျွန်တော်ဖတ်ချင်တယ်ဟိုလောက်ထိ9လောက်ထိကျွန်တော်ဖတ်ချင်တယ်ရှင်မသက်ခရစ်ဝင်ခန်းကြီး19ငယ်တစ်ကနေ9လောက်ထိဖတ်ချင်တယ်6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ညီယောဟန်တို့ကိုခေါ်၍မြင့်လာစွာသောတောင်ပေါ်တွင်စိတ်ကြွယ်ရာအရပ်သို့ဆောင်ကြွတော်မူ၏သူတို့ရှိ၌ထူးခြားသောအစင်းရောင်နှင့်ပြည့်စုံသည်ဖြစ်၍မျက်နာတော်သည်နေကဲ့သို့ထွန်းတောက်လျက်အဝတ်တော်သည်အလင်းကဲ့သို့ဖြူလျက်ရှိ၏မောရှေနှင့်အေလိယသည်ထင်ရှား၍ကိုတော်နှင့်အတူစကားပြောလျက်နေကြ၏ထိုအခါပေတရုကသခင်ဤရ၌နေွယ်ကောင်းပါ၏ကိုတော်ဘုတဲတစ်ဆောင်မောရှေဘုတဲတစ်ဆောင်အေလိယဘုတဲတစ်ဆောင်တဲသုံးဆောင်ကိုအလိုတော်ရှိလျင်အကျွန်ုပ်တိဆောက်ပါမည်ဟုရှောက်လေ၏ထိုသောရှောက်စဉ်တွင်ထုံးလင်းသောမောတိန်သည်ထိုသူတို့ကိုလွှမ်းမိုး၍ဤသူသည်ငါနှစ်သက်ညံ့နိုးရာငါဤချစ်သားပေသည်သူဤစကားကိုနားထောင်ကြလော့ဟုမောတိန်ကအတန်တော်ဖြစ်လေ၏တပည့်တော်သူသည်ကြားလျင်ပြတ်ဝ၍အလွန်ကြောက်လန့်ခြင်းရှိကြ၏
ယေရှုသည်လာ၍သူတို့ကိုလက်နှင့်တို့တော်မူလေထားကြမကြောက်ကြနဲ့မိန်တော်မူသောသူတို့သည်ချက်ချင်းကြည့်မြော်သဖြင့်ယေရှုတယောက်တည်းမှတပါဘယ်သူကိုမျှမမြင်ကြတောင်ပေါ်မှဆင်းကြသောအခါယေရှုကလူသားသည်တည်ခြင်းမှမထမြောက်မီတိုင်အောင်သင်တို့ယခုမြင်သောယူပါယုံကိုအဘယ်သူမျှမပြောကြနဲ့ဟုတပည့်တော်တို့ကိုပြညတ်တော်မူ၏နောက်တော့ကတော့ဒီကိုကျွန်တော်ဖတ်ခြင်းနဲ့နောက်တော့ကတော့ဒီကိုဖတ်ခြင်းနဲ့ကျွန်တော်တို့မာကုရှမာကုခရစ်ခန်းကြီး1ကိုကျွန်တော်ဖတ်ခြင်းမာကု1 sorry ရှမာကုခရစ်ခန်းကြီး9မာကုကိုအငယ်1ကိုဖတ်ခြင်းနောက်တော့ကတော့ဒီကိုဟာရှမာကုခရစ်ခန်းကြီး9ခန်းငယ်1ကိုချက်ဖတ်ခြင်းနဲ့ငါမှဆိုဒီကားတဲ့ဖျားသခင်နိုင်ငံတော်သည်တဲ့တကိုးနဲ့တကွဒီเจ้าကိုဤရ၌ရှိသောလူချို့တို့သည်မမြင်မီသေခြင်းသို့မရောက်ရကြဘူးမိန့်တော်မူ၏6ရက်လွန်သောအခါယေရှုသည်ပေတရုယာကုပ်ယောဟန်တို့ကိုခေါ်၍အခြားသူမပါဘဲမြင့်လွှစွာသောတောင်ပေါ်သို့စိတ်ွယ်ရာအရသို့ဆောင်ကြတော်မူ၏သူတို့၏ရှေ့၌ထူးခြားသောအစင်းရောင်နှင့်ပြည့်စုံသည်ဖြစ်၍အဝတ်တော်လည်းပြောင်လဲလျက်ဤမြေပေါ်၌အဘေခွာသည်မြမတတ်နိုင်အောင်မိုးပွင့်ကဲ့သို့အလွန်ဖြူလျက်ရှိ၏မောရှေနှင့်အေလိယသည်ထင်ရှား၍ယေရှုနှင့်တူစကားပြောလျက်ရှိ၏ထိုအခါပေတရုကအရှင်ဘုရားဤရ၌နေဝယ်ကောင်းပါ၏ကိုရောဘို့တဲတဆောင်မောရှေဘို့တဲတဆောင်အေလိယဘို့တဲတဆောင်တဲသုံးဆောင်ကိုအကျွန်ုပ်ဆောက်လုပ်ပြရစေဟုလျှောက်လေ၏တပည့်တော်တို့သည်အလွန်ကြောက်သောကြောင့်ပေတရုသည်ရောင်ရမ်း၍ထိုသို့လျှောက်သည်ထိုအခါမိုးတိမ်သည်သူတို့ကိုလွှမ်းမိုး၍ဤသူသည်ငါဤချစ်သားပေသည်သူဤစကားကိုနားထောင်ချလော့ဟုမိုးတိမ်ကအတန်တော်ဖြစ်လေဆိုဒီနှုတ်ကတော်လေးကိုကျွန်တော်ဒီနေ့ဒီမှာအဓိကထားပြီးတော့ကျွန်တော်ပြင်ငှခြင်းတယ်ဘာဖြစ်လို့လဲဆိုတော့ဒီအရာကကျွန်တော်ပြောပြမယ်အမှန်တန်အရေးကြီးတဲ့အရာဖြစ်တယ်ကျွန်တော်ဘာကိုပြောချင်တာလဲဆိုယေရှုနဲ့အတူတူသွားနေတဲ့ယေရှုနဲ့အတူတူအိတ်တူစားတူသွားတူလာတူနေတဲ့တပည့်တော်တွေရှိတယ်အဲ့တပည့်တော်တွေမှာ special เนาะဒါဒီသုံးယောက်က special အရေးကြီးပြီဆိုရင်ခရစ်တော်ယေရှုကသူ secret ကိစ္စတွေလုပ်တော့မယ်ဆို7ယောက်လုံးမခေါ်ဘူးအဲ့7ယောက်လုံးက3ယောက်ကိုခေါ်တယ်အမြဲတမ်းဒီ3ယောက်ကသူတို့ရဲ့ဒါယေရှုခေါ်ထုတ်တဲ့3ယောက်ပဲအဲ့ဒီမှာထပ်ပြီးဒီတဲ့ secret ထပ်လို့ပေတရု1ယောက်ပဲခေါ်တယ်ဟုတ်ပြီနော်အခုယေရှုခေါ်သွားတာပေတရုယာကုပ်ယောဟန်ဘာလို့ခေါ်သွားလဲတောင်ပေါ်စိတ်ွယ်ရာရောက်ဆုသွားတောင်းမယ်နော်ဆုသွားတောင်းမယ်အစာရှောင်ဆုတောင်းမယ်ဘာလို့ပို့လဲယေရှုအပေးလို့တော့မယ်ယေရှုအပေးလို့ခေါ်သွားတာအလကားလို့ခေါ်တာမဟုတ်ဘူးဟုတ်ပြီနော်ဒီနေ့အဲ့ခေါ်သွားတဲ့အကြောင်းရင်းလေးကိုဒီနေ့မြင်စေခြင်းတယ်အဲ့တော့ယေရှုနဲ့အတူတူသွားနေတဲ့ညီကိုတွေပါနော်ယေရှုနဲ့အတူသွားနေတဲ့တပည့်တော်အဲ့မှာယေရှုကဘာပြောလဲဆိုတော့ခုနမာကုကို1မှာငါအမှန်ကန်ဆိုဒီကားတဲ့မှတ်ထားပါငါအမှန်ကန်ဆိုဒီကားဆိုတဲ့စကားကိုကျမ်းစာထဲမှာတွေ့ပြီဆိုအဲ့ဒါပေတရုပေါလုယောဟန်တို့ပြောတာမဟုတ်ပါဘူးနော်ယေရှုခရစ်တော်ကိုယ်တိုင်ပြောသောစကားဖြစ်တယ်ဒါလေးကိုတော့သိစေချင်တယ် seriously နားတော့စေချင်ဟုတ်ပြီနော်အဲ့တော့ငါအမှန်ကန်ဆိုဒီကားတဲ့ဘုရားရှင်နိုင်ငံတော်ဒီတဲ့တကိုးနဲ့တကွတီချောင်းကိုဤအရ၌ရှိသောလူချို့တို့သည်မမြင်မီသေခြင်းတို့မရောက်ရဘူးမိတ်နေဒါဆိုရင်ယေရှုအပြည့်တော့ပါလေဒီရက်မှာရှိတဲ့လူတွေဘာဖြစ်လဲသူတို့မသိခင်နိုင်ငံတော်ကိုဘာဖြစ်လဲမမြင်မဲနဲ့မသိရဘူးတဲ့သူတို့ကိုနိုင်ငံတော်မြင်စေခြင်းအဲယေရှုကသူတို့ကိုဒါယေရှုကအခုဒီရာအတွက်ဒါကိုလုပ်စေတယ်ဒီနေ့ကျွန်တော်တို့ဒီလိုလာဘာလာလို့လာလဲကျွန်တော်တရားလာဟောတာမဟုတ်ကျွန်တော်တရားဟောဆရာမဟုတ်ဘူးကျွန်တော်အများအားပြောတယ်ဒီနေ့လူတွေလိုနေတရားမဟုတ်ဗျာဒီနေ့လူတွေလိုနေဖျားလိုနေတာဟာလေလုယာဖျားလိုနေတာတရားတွေသိကောင်းတယ်တရားကလကားပဲတရားကဘာမှနားတော်လိုပဲကောင်းတာအသက်တော်မှာဘာမှတတ်တယ်မရှိဘူးတရားကဒါပေမဲ့ဖျားကြတော့ဗျာမတူတော့အခုလည်းဘာဖြစ်လဲနိုင်ငံတော်ကိုသူတို့မြင်ရမယ်ဒါဆိုနိုင်ငံတော်မြင်ရဆိုပါလေဒုတိယမွေးခြင်းကိုမခံတဲ့သူဟာတဲ့ရှင်းတော့ခန်းကြီး33မှာဘာပြောလဲမင်းညာဆရာမလည်းတင်ပေးတယ်နော်မတချို့မှညပတ်ဝန်းကျင်လေးမျိုးရှိရုံးက33မှာဘာပြောလဲဒုတိယမွေးခြင်းကိုမခံတော့သူမြည်ဒီကားတဲ့ဘုရားရှင်နိုင်ငံတော်ကိုမ
Mamia. I go, you show up in it. Anyway, the Yama shield, Nanga no in Yao, Nagam no dog, and like I want to talk about this. What on? I did. Didn't Nanga no Tilu Divino. Nanda Yachano. You know, the Jerry did Chile was just over Mujire. Who leave you Sudare. Nanda Yachalo and Nanga no Tilu Divi. The Chile went not home, you know, to the Ruha Zinc and Umuno. Didn't Nanga no Diome. Number 10 Nangan Dogu Niabo Yichire. Number 9 Nangan Dore Wiabo Yichire. Show her can you told them. Nangano, do the emotion of Cabile, Piakin Nangano, Mamiam. Show a Tongama Papole. Jenny winning Muedo to Midigare, Piakin Nangano Moyam. A Piapuresca. Ye shook Kurayora. They always shop your Mabudule. Amadama Chango, Torah's red channels, and Tribulamadi. I think I got chan. You know, Mabu. I bet they do not moto. And you know what, Cham, General Joey, my lady, long woman, I didn't know a channel later. Torah Chancellor, I know a lady. Any chan, I know, I will song and Nigodi will be on it. Jandaji will be on it. General, in the name of Asari, the Gonia. Not your girl, Chancellor, blue piano. The Yogima, you know what, Chancellor. The local Mabiamu, Jana, the Yaito, I do chip you off. Tina, put up a number of them up here. Jana will do it, I am called home Tapia. Be Jana, be so good. The Yobima, the Chinoa, Jansa, Amiaso, they invest by saying that the Jana shall be shown. I ain't not Tapia. They don't show you to the ship. Taro, a day. Then I be the young Julia. But Lola, so Jana Pachi, Jana owns 3 on it. They get so pale out your idea, I do you a pile. Over Palette, you have David. Jana owns you, she up, they die. That's it. I don't know. Now you don't do it, Balua. Too much in the Savali who are put on their toe. Told you about you, who much is on it. They do our good, do our good. Hello, cheap about it. Ain't Balua. Just up the fire. I didn't want it. That's it. Don't you do Yajibe? I said, no, not Jansa Ogo, Minia, show you Piasi, Ethiopia. Didn't Gabane Awango, Titama Jansa, the Holy Bible, Amiaso, Tolo Piachi, Tangiale, Yogi Pede. Piatia Piano, Dine, Lu Tona, Tona, Piano, and Dio. Matine, Tona, Chipiano, and Diogima. Mabiana, Jerome Bidari, Joe Korean, Balaina, my yaw, when you miss it, where you know, Mamma divided my young, Jerome Bidari. But only the Miata Babi. As you know, Elema, Korea, Sidimia, Niago, Payatoni, Thina, Korea, Tony, Korea, Thina, Tony Lone, Jerome California, Tony Yana, Blue Elema Nibure. Don't bubble white hallelujah. I down it come alone, Korea, go they want. Bend down there, Korea, Korea Pine. Alula, sit down in Korea. Get grown, go Nara, Nagan Sama, Maloche, many people. Nala, Leo, Lee, Silman, Bascasen, Lagoma, sit down issue. Malaysia, Sasia, is it a Tomotevi? Sit down. Korea, Dana. A good man, Malone. But we were like the Yogi, like the Nare. Yogi about it, Tom, the Yogi, English. Piajo, like the way. Hello, Dollar Tatan, you're not be a Toro. Say, wow, credit, I don't think your person told it. A Pomalone, Yoga Piaget. Navi Changelina, Genoba Mamidani. But Tinano, the Yoga, when you are below. When you are below, to be a child of me, the use of our government, the use of it, through a paya, through money, American dollar, through paya, through a Germany, through a paya.
ဒါပေမဲ့ဒီနေ့မဟုတ်တော့ဘူးမထင်နဲ့ဘုရားကအချင်းကြီးလုံးလုံးတာအခုတယောက်တွေဘာလို့လဲအပြတ်လဲလိုက်သိမ့်ကြတာဘုရားရုံးရဲ့ဒီလိုတက်လာတယ်အရင်တော့ဝဲအောင်ကြီးအဆုတ်ကြီးတယောက်သိမ့်လိုက်နောက်လည်းကြောင်မကြောင်ကြည့်လိုက်တော့ Chinese Baptist Church Chinese Church ညချလိုက်ပေါ်လာကျွန်တော်ပုံမှန်ပြီးသားတွေအခုအသင်းတော်တစ်လုံးတော့မပိုင်သေးဘူးရန်ရန်ဖြစ်နေကြပြီ Oh my goodness အချင်းချင်းပေါင်းလို့မရဘာဖြစ်လို့လဲအရင်ကြီးတဲ့အရာမလုပ်ဘူးတရားနည်းချုပ်ပြောအောင်ကြည့်အပ်ဒေလုပ်ပေးရှင်အခုဘာလို့လဲနှုတ်ကတော်ခေါ်သွားပြီလာခဲ့မလို့တော့လိုက်ခဲ့တဲ့ယေရှုကဟိုလေးရောဘာလို့ဟောမှာအိန္ဒိယနဲ့တွေ့တယ်မောရှေနဲ့တွေ့ပြီးတော့ဘာလို့လဲဆိုကိုတော်ချောတမန်တော်ကိုရိုးနဲ့ကျွန်တော်တဲဆောက်နေတယ်ကိုရိုးနဲ့တစ်ဆောင်အိန္ဒိယနဲ့တစ်ဆောင်မောရှေနဲ့တစ်ဆောင်ဒုက္ခပဲတဲဆောက်ပါလေအရင်တော့ကကျွန်တော်တို့ဗိမာန်တော်မရှိဘူးဓမ္မအောင်ခေတ်ကာလကဖယားကိုကိုးကွယ်မဆိုတဲတော်မှာကိုးကွယ်ရတာဒီနေ့ခေတ်ကတော့ပြောင်းသွားတော့ဘာဖြစ်လာလဲဒီနေ့ကတော့ဒီမှာစောက်ပြီးဒါ church ပဲဒါအဖြူတွေ church ပဲမတူတော့ဘူးအရေးကြီးတာဘာဖြစ်လဲဒီအရက်မှာရှိတဲ့သူတွေပြောကြတာဒုတိယမွေးခြင်းကမှာပြီးရေနဲ့ဝိညာဉ်မွေးပြီးတော့ကောင်းတဲ့နိုင်ငံလေးရောက်ဖို့ယေရှုကဒီနေ့ဒီရောက်ပြောနေတာဒါပေမဲ့ဘာပဲလို့ရှိလဲတဲပဲစောက်ချင်တာပေတုကတဲပဲစောက်ချင်တာဘယ်တော့တခါလေးချင်းကျွန်တော်ပြချင်တယ်ဒီနေ့အရေးကြီးတဲ့အရာလေးကိုကျွန်တော်သွားရအောင်အရေးကြီးတဲ့အရာလေးလိုအပ်ပါလေကျွန်တော်ဒီနေ့ဘုရားရှိခိုးဖို့အသင်းတော်လိုအပ်တယ်ကျွန်တော်မလိုအောင်မပြောလိုအပ်တယ်နေအောင်ရှိမလို့ရှိကုန်လဲဒါလိုအပ်တယ်ဒါပေမဲ့အဲ့ဒါကနံပါတ်1မဟုတ်ဘူးမရှိတင်နေတဲ့အရာအဲ့ဒါဘုရားရဲ့ပြင်မှန်တော်ပဲအဲ့ဒါဟာလေလုယာကျွန်တော်ညာဒါဘုရားပြင်မှန်တော်ပဲလာခဲ့ကြတဲ့လူကြိုက်တဲ့ချိန်ဝါရှင်လို့ရကျွန်တော်အချိန်ဒီမှာလာခဲ့ကြတဲ့ချိန်ကျွန်တော်ဒီမှာညီကိုတယောက်တညပဲလာအိတ်တယ်မနေ့မိုးလင်းတော့စလိုက်ပြတ်သွားတော့သူလာအိတ်တယ်ကျွန်တော်ဆုလည်းမတောင်းဘူးဘာလို့ကျွန်တော်အိမ်ထဲမှာအများနဲ့ဝါရှင်လို့နေတာကျွန်တော်မရှိဘူးအိမ်မှာ24နာရီမလုပ်ထားတယ်ကျွန်တော်ဝါရှင်ဆောင်နေဖွင့်တာညဆိုရင်စုပ်ပြီးမျိုးစစ်သွားနေတယ်နေ့ခင်းဆိုရင်ဝါရှင်မှာသူ့ run နေတယ်အကုန်လုံး set up လုပ်ထားတယ်အကုန်ထည့်ထားတယ်ဒီနေ့ခေတ်ကြီးမှာဒီမှာအိမ်ထဲကိုပြန်ကြည့်လို့ရကျွန်တော်ဖုန်းလေးရတယ်အိမ်ထဲမှာကင်မရာလေးကုန်တက်ထားတယ်ဘာဘယ်သွားအကုန်ကြည့်လို့ရတယ်ဥပမာပြောပြဒီခေတ်ကအကုန်လုံးလို့ရအဲ့တော့သင်ရှိရဗိမာန်တော်ပဲအဲ့ဒါဆိုဗိမာန်တော်အရင်ကြီးအရေးကြီးတာဒီနေ့နိုင်ငံတော်ရဲ့ဝင်ရောက်ဖို့အရေးကြီးတယ်ဟာလေလုယာနိုင်ငံတော်မြင်ရဖို့အရေးကြီးတယ်ဒါကိုပြောချင်တယ်တဲအရေးကြီးဘူးတဲမင်းတော့မဆောက်မင်းလာတဲမဆောက်မင်းတို့ငါခေါ်လာတာဘာလို့လဲဒီအရက်မှာရှိတဲ့သူတွေနိုင်ငံတော်ကိုမြင်ရဖို့ပြီးနိုင်ငံတော်ရဲ့ဝင်ရဖို့အဲ့ဒါအရေးကြီးတယ်ဒီနေ့ကျွန်တော်ဗမာပြည်သားတွေအလာလာအသင်းတော်တွေပေါ်လိုက်တာအမေရိကန်နိုင်ငံမှာအမလေးလေးကျွန်တော်ပြောတယ်ချမ်းစိတ်တွေမှာအေးအောင်မင်းတို့ကြည့်လေလို့မင်းတို့အသင်းတော်နဲ့ဆူရှိဆိုင်တွေများမားနေလားဆူရှိဆိုင်ဖွင့်တာပုတ်ပြီးလွယ်တယ်ကယ်လီဖိုးနီးယားမှာ AFC မှာနှစ်ပတ်လားတစ်ပတ်လားတင်တန်းလာတဲ့မင်းတို့မှာဆိုင်ရည်ပေးလိုက်တယ်သွားဆိုင်ပြန်ဖွင့်တော့လွယ်တယ်ရတယ်ဟုတ်တယ်ဒါဆူရှိဆိုင်မဟုတ်ဘူးပြိမှန်တော့ဆိုအသင်းတော်ဆိုဆူရှိဆိုင်ကိုစုမထောင်နဲ့အဲ့တော့ကျွန်တော်မေးကြည့်မှာတခြား state တွေမှာညီကိုတွေရှိတယ်။ပြောကြည့်လဲလို့မင်းကဆူရှိဆိုင်နေမင်းကအသင်းတော်တွေများမားနေတာလား။ဖွင့်လိုက်ကြ။ဘလို့ပြည့် reverend ဖြစ်သွားတယ်။ဆရာတဲ့အခု internet ကနေကျွန်တော်တက်လိုက်တာတဲ့ဒီမှာ2လပဲတက်လိုက်တယ်တဲ့။ပြီးတော့ဒေါ်လာ2000ပြီးလိုက်တော့အင်ကိုနဲ့မင်းနဲ့ပို့ပေးလိုက်တယ်။တကဘာလုံးတိမှပြုတ်တယ် reverend ။လက်မရသွားပြီ။အဲ့လက်မနဲ့ကျွန်တော်အသင်းတော်ထောင်ထားတယ်။ဟောလိုက်တော့မင်းကပြောင်းဆူရှိဆိုင်လက်မနဲ့များမားနေတာလားမင်းကလွယ်လိုက်တာဗိမာန်တော်ဆိုတာကိုဆောက်ရအောင်ငါအသင်းကိုငါဆောက်မယ်ဘုရားကပြောတာအရေးကြီးတာပါလေအရေးကြီးတာဗိမာန်တော်ထက်ဒီလူတွေဒီရဲ့မှာရှိတဲ့လူတွေကောင်းကင်နိုင်ငံနဲ့ဝင်ရောက်ဖို့အရေးကြီးတယ်ဟာလေလုယာအဲ့ဒါအရေးကြီးတယ်ဘာလို့ဗိမာန်တော်ထဲမှာဘုရားပြင်ပြန်တဲ့သိစေကြံခဲ့မဲ့ကောင်တွေအများကြီးပဲခရိယန်တွေအများကြီးကြံခဲ့မှာအဲ့ဗိမာန်တော်ထဲမှာကြံမှာrapture line အကုန်ကြမှာဒါကြောင့်ဒီနေ့ဘုရားခင်ကအပေးလို့ပေးခြင်းတယ်ဒီနေ့လည်း Medive မှာရောက်စီတဲ့ကိုကျွန်တော်ပြောချင်ပါတယ်မိမထော်တော့ကောင်းတယ်ဒီရောက်လာပြီးတော့ဟောဖြစ်တာမဟုတ်ပါဘူးဒါပေမဲ့ဒီမှာလည်းကျွန်တော် internet ကနေပြီးတော့လည်းဒီကဘာလုံးကချင်းနေပုံမှန်ရှိတယ်ကြောက်ဒီကဘာလုံးကျွန်တော်ဝင်ရနေတာဖြစ်တယ်ဒီ Medive တော့ကျွန်တော်ဝင်ရတာမဟုတ်စတဲ့ကိုကျွန်တော်ဒီဘာပြောချင်လဲဆိုဘုရားပြောခိုင်းနေတာကျွန်တော်ပြောနေတာကျွန်တော်မသိဘူးကျွန်တော်ဘာမှဟိုဒီနေ့ဘ
바디야 홈에 벤노가다고 비시 오사리레네 마처럼 마시 너 봐봐 저는 타이네네 구나 마시마지 수다오네 비아지 원이로 법이야 저 알아리고 다다다서 아이 노가다서 나와요 비아 뼈가네요 뼈네 저 뼈비비 저 미래의 자가분이 가네 저는 물어서 뭐 저는 비아의 알루고 서고도 피 디야마 발로래서 부두디네 저는 못디부 디마 타이네도 부두 발로래서 저는 띠라 못디부 부두디네 비아디 오고로 약간 띠네 저는 또 신이야 이 오고로 게임을 딱 하고 띠네 또 신이도 띠네 이제 우리는 밥이래. 얘기라 저는 원인이야 아비로 불러. 아 얘기라 여기도 요시래. 저는 테마. 내가는 원야비다. 내가는 영리비다. 해라는 님뭐 얘기래. 얘기는 저는 가로 나도 가오매. 콩 아야래 대야리요 좀 호. 대리니 저는 호라 콩 아야에 맨날 비야 콩 아비야로. 대장로 샤마리 묘미의 예수네 바빌레 야고 예리만တွေ့တဲ့ခါမှာယေရှုပြောတဲ့စကားကြောင့်သိကြတယ်။သမီးတဲ့ငါပေးသောရေအားတဲ့နင်ပေးတဲ့ခပ်ပြီးမှရေနဲ့မတူဘူးတဲ့။ဟုတ်ဘာကွာလို့လဲငါပေးတဲ့ရနင်အခုနေမဟုတ်တဲ့ထာဝရဘာပဲလဲရေငတ်ခြင်းအစဉ်ကင်းလို့ပြီးတော့မပြီးသေးဘူး။နင်ရဲ့ဘဝဘာလဲအသက်ရည်ထွက်ဆိုင်ပြီးပြတ်ထွက်မယ်။ပြတ်ဖြစ်မယ်။ဟာလေလုယာ။အဲ့ဒါအရေးကြီးတယ်။ကျွန်တော်ဒီနေ့ယုံကြည်သူခရစ်ယာန်ဆိုတာအသက်ရည်ထွက်ဆိုင်ပြီးဖြစ်ရတော့မယ်။အသက်ထွက်ဆိုတာဘာလဲအဲ့ဒါအရေးကြီးတယ်အခုခရစ်ယာန်ချင်းချင်းတွေ့အသက်ထွက်ခြင်းစိတ်ပဲပေါက်တယ်အသက်ရည်ထွက်ရတော့မဖြစ်စိုင်းရတော့မဖြစ်အသက်ထွက်ခြင်းမလီဒုက္ခတွေကလည်းများလိုက်တာမပြောနဲ့နိမိသားစုဒုက္ခတွေငါရဲ့အိမ်မှာနေဒုက္ခတွေအများကြီးကဲဘယ်လိုလုပ်လဲမဟုတ်ဘူးကိုတော်ကကျွန်တော်တို့ဘာဖြစ်လဲအသက်ရည်ထွက်ရစိုင်းရတွေ့တိတ်ကိုမြင်လိုက်တာလေဒီနေ့ခရစ်တော်မြင်တွေ့ဖို့ဘုရားကအလိုရှိတယ်ဟာလေလုယာအာမင် I am the way the truth and the life ဒါအောင်ပြီးတဲ့နှုတ်ကတော်လူတိုင်းလည်းအလိုရအဲ့ဒါပါလေဒီပေးတာမိတ်ဆွေတင်းထဲမှာအဲ့ခရစ်တော်ရဲ့ဝိညာဉ်ကြီးမွေးပြီးတင်ရဘုရားသားစစ်ပြီးတင်းထဲမှာဘုရားဝိညာဉ်ရောက်လာတင်နဲ့တွေ့တဲ့သူကလမ်းအောင်တွေ့မှာဖြစ်တယ်ဟာလေလုယာတင်နဲ့တွေ့တဲ့သူကတမန်တဲ့ the truth စစ်မှန်တဲ့တမန်တယောက်ဒီနေ့သူ့ရဲ့အသက်တာမှာခံစားအောင်ဖြစ်ဘာဖြစ်လဲပြီးရင်အသက်ရမယ်ဒီနေ့ရေနဲ့ဝိညာဉ်မွေးဖို့အရေးကြီးတယ်ကျွန်တော်ကနည်းနည်းမပြင်ဆင်လိုက်ရအောင်အမှကျွန်တော်မှာကွန်ပျူတာကျွန်တော်ထုတ်ပြချင်တာကျွန်တော်လည်းဒီနေ့မနေ့ကဗတ္တိဇာနဲ့ရှိရောနည်းနည်းမေ့သွားတယ်ကျွန်တော်ကသွားတယ်ဒီကဘာလုံးမှာအများကြီးပါပဲအခုပြီးခဲ့တဲ့လမှာပဲပြီးခဲ့တဲ့ week မှာပဲကျွန်တော်တို့ IOA မှာကျွန်တော်သွားခဲ့တယ် American စစ်စစ်ကြီးမှာတော့အိမ်မှာနေကြတော့အောင်းစရာကောင်းတယ်အဲ့ဒီတိုနီတဲ့သူ့နာမည်ကျွန်တော်လည်းတက်တက်ခတ်ချင်တယ်အဲ့လိုကျွန်တော်လည်းဘယ်သူမှလည်းမသိဘူးကျွန်တော်ကကရင်မိသားစုတွေ6ယောက်ကိုအဲ့ဒီချောင်းမှာသွားပြီးတော့ဗတ္တိဇာသွားပေးတာရေနဲ့ဝိညာဉ်မွေးဖို့ကျွန်တော်ဗတ္တိဇာသွားပေးတယ်အဲ့ကျွန်တော်ဒိုဆိုင်ရစီးတာကြားတယ်အဲ့ချောင်းကလည်းတော်တော်လေးဝင်ရတယ်ဗျာဟိုကအဲ့လိုသူတို့ကလည်းအိုင်ဝါဆိုတည်တဲ့အတိုင်းပဲတစ်ပင်နေများတော်တဲ့ဝင်သွားပြီးတော့ချောင်းရောက်ဆိုတော့ဒီနေရာကိုလွယ်တဲ့ကူမှလာလို့တမင်တကာလာမှရအဲ့ချိန်မှာဆိုင်ရစီးရောက်တော့ကျွန်တော်လည်းစိုးရင်ဆိုင်ရစီးပြီးဝင်လာတော့အဖြူကြီးဖြစ်တော့ရဲမြန်းရောက်လာတာပေါ့နော်ကျွန်တော်လည်းချောင်းထဲမှာအကြီးကျယ်ကျွန်တော်အော်ကြီးကျယ်နေကျွန်တော်ချတယ်ကမီတော့သားတော့တာရှင်းတော့ဗတ္တိဇာပေးနေရကျွန်တော်ဆိုင်ကယ်စီးရောက်တော့ကျွန်တော်နှားကြည့်လိုက်တော့လူပြူကြီးဖြစ်တယ်ပြီးတော့သူကပြန်မထွက်သွားပဲနဲ့ဆိုင်ကယ်ကိုရပ်ပြီးတော့အဲ့ဒီဘုတ်တွေချတယ် driveway မှာအဲ့ရနေခါတောက်ပြီးတော့ကျွန်တော်တို့အောက်ချောင်းထဲမှာဗတ္တိဇာပေးနေအောင်ကြည့်တော့ကျွန်တော်ကဟာဒီလူပုံကြည့်ရတာ undercover လားမသိဘူးဒီက undercover တွေကတည့်တဲ့အတိုင်းပဲဟို uniform မဟုတ်ဘူးလေဒီတိုင်းပဲဒါတွေကလည်းရှိတော့ဒီနေရာမှာလုပ်လို့ရလားမလုပ်လို့ရမှာလဲကျွန်တော်လည်းမသိဘူးဒီနေရာမှာကျွန်တော်ဆရာလူသေချာမေးတယ်ဆရာလူဗတ္တိဇာခံမဲ့နေရာ public တကယ်ရည်တဲ့ဆင်းတဲ့နေရာဟုတ်တယ်ဒီနေ့ကတော့ဒါအားလုံးဆင်းတဲ့နေရာအဲ့တော့ခါလေးကြာရင်ဟိုရေရှိပြီးတော့ဆိုဆင်းလို့မရဘူးဒီနေရာမှာကျွန်တော်နေရာတွေကလူပေးမဆင်းရတဲ့ရှိအဲ့လိုနေရာမျိုးဆင်းပြီးပြဿနာတက်မှာအဲ့တော့ကျွန်တော်ကကြည့်ရင်ဟာဒီလူကြည့်နေရောဒီလူအဲ့တော့ကဘာလားမသိဘူးပေါ့ဘယ်ဝါလဲကျွန်တော်ကိုယ်လှုပ်ရှားရှိရဆက်လို့ဒါပေမဲ့အဲ့ချိန်မှာအောင်းစရာပေါ့ဘုရားရဲ့ဝိညာဉ်တော်ကဒီဗတ္တိဇာပေးတဲ့လက်ခံတော့အဲ့ဒီလာကြည့်နေအဲ့တုံလေးကိုလက်ခံစားသူရှိကြီးဖြစ်ပြီးမျက်ရည်ကျအောင်စရာကောင်းတယ်ကျွန်တော်လူ6ယောက်ကိုဗတ္တိဇာပေးသူရောက်တဲ့ချိန်မှာ3ယောက်မြောက်ဖြစ်နေတယ်ကျန်တဲ့3ယောက်သူပြီးအဲ့တော့သူကြည့်ပြီးလေပြီးတော့ကျွန်တော်6ဝင်နဲ့တက်လာသူရှောက်လာတဲ့အချိန်မှာကျွန်တော်ကြည့်လိုက်တော့မျက်ရည်တွေကဝဲပြီးတော့လူကရှိကြီးဖြစ်
ဘာဖြစ်တာလဲဆိုတော့အဲ့မှာခုနပြောပြတယ်ငါအိမ်မှာနေနေတာတဲ့ငါ့ကိုလူတယောက်ကလာစကားပြောတယ်ငါအိမ်မှာငါတယောက်ပဲရှိတာမင်းအဲ့ဒီချောင်းကိုသွားလိုက်အဲ့ချောင်းကိုမင်းသွားကြည့်လိုက်အဲ့ချောင်းလေးနာမည်ရှိတယ်သူပြောတယ်ကျွန်တော်မေ့သွားတယ်အရီဘာလေးလည်းမသိဘူးဆိုထားလိုက်ပါအဲ့ချောင်းကိုမင်းသွားကြည့်လိုက်အဲ့ဒီစကားကို3ချိန်ကြားတယ်နောက်ဆုံးချိန်မှာသူဘာလို့လဲအိမ်တော့ဆင်းပြီးတော့စိုင်တော်တက်ပြီးတော့ချောင်းလာသူ့အိမ်ကနေချောင်းကိုစိုင်ကမောင်း7မိနစ်ကြာတိတ်အနီးတော့မဟုတ်သူလာကြည့်တော့သူမှလည်းမရှိဘူးငါမင်းတို့ပဲတွေ့တယ်ငါအခု something သူ့ထဲမှာတခုခုခံစားနေရတယ်အတူမေးတယ်မင်းပရိသတ်ခံပြီးပြီလားခံပြီးပြီတဲ့ခံပြီးပြီအခုမင်းဘာဖြစ်ချင်လဲငါအခုဒီပရိသတ်ထပ်ခံလို့ရလားငါလည်းမတခုခံစားတယ်အကြတာဘောမင်းရတယ်မင်းလုပ်ချင်တယ်ဆိုတော့ welcome မယ်ငါအဲ့ဒါချောင်းနဲ့ဆင်းပြီးတော့သူ့ကိုပရိသတ်ပေးတယ်အော်ဝေးဖယားရဲ့တကူတော့ဝိညာဉ်တော်သူ့ပေါ်မှာဆင်းသက်ပြီးတော့အလုံးဆိုလို့မျက်ရည်နဲ့ပြန်သွားတယ်အခုပြီးခဲ့တဲ့ဘက်ကကျွန်တော်ဘာပြောချင်လဲကျွန်တော်ဗမာပြည်သားတွေဒီနေ့ကျွန်တော်အသက်တော်ပြင်ဆင်ဖို့လုပ်ပြီးတော့ဗမာစကားကိုနားမလည်တဲ့အမေရိကန်ကျွန်တော်လည်းတခါမှမသိတရားမဟုတ်ကျွန်တော်သွားပြီးဒီဗရိဆိုင်ကျွန်တော်လည်းသူ့ကိုရှင်းပြနေတာမဟုတ်ဒါပေမဲ့အိမ်မှာဘုရားကသူ့ကိုတုတ်ထိပ်ပြီးလာပြီးခိုင်းတယ်ဘာလို့လဲသူ့ရဲ့ဝိညာဉ်ရောက်ဘုရားဘာလို့လဲအခု update လုပ်ပေးလိုက်ဒီနေ့ဒီမှာရှိသောကျောင်းရောက်စီတယ်နိုင်ငံတော်တည်တော့မယ်ကျွန်တော်တို့ဝိညာဉ်ရ update လုပ်ဖို့ကျွန်တော်ဒီနေ့ရောက်စီတိုင်းကိုစင်ကြင်ဖို့ပါနော်ကျွန်တော်ပြောတိုင်းလိုက်လို့ရမယ်လို့ကျွန်တော်မပြောဘူးဒါပေမဲ့အတ္တမှာပြင်ဆင်ဖို့တော့ကျွန်တော်ဒီပေးချင်တယ်ဘာဖြစ်လို့လဲဆိုတော့အရင်ရေးကြည့်တယ်ဘာဖြစ်လဲဒီအရက်မှာရှိတဲ့သူတွေတဲ့နိုင်ငံတော်ကိုမမြင်ရဘဲနဲ့မပြန်သွားရမသိရဘူးတဲ့ယေရှုကနော်ဒါကြောင့်ဒီနေ့ကျွန်တော်ပြောချင်ပါတယ်ဒီမှာလဲဒီနေ့ Medivac မှာဒီနေ့နိုင်ငံတော်ဒုတိယမွေးခြင်းမခံရတဲ့သူတွေအများကြီးရှိတယ်ကျွန်တော်ကြည့်လိုက်ရင်သဘောပေါက်တယ်ဒုတိယမွေးခြင်းဘာမှတော့မသိတဲ့သူအများကြီးရှိတယ်ရေနဲ့ဝိညာဉ်ဘာမှမသိတဲ့သူအများကြီးရှိတယ်ဒါကြောင့်ဒီနေ့ကျွန်တော်ပြောပြချင်တယ်ကျွန်တော်ညတိုင်းလည်းပြောနေပါတယ်တခုပဲကျွန်တော်တက်တာမှာနှိမ့်ချခြင်းဆိုတော့အရာကြီးကြည့်တယ်အရာကြီးကြည့်တယ်ဘုရားပြန်ကျွန်တော်ရောက်စီတော့ဒီ level မှာပဲမသုံးချင်ဒီတဲ့ higher level ဒီဘုရားပြန်တိတ်ချင်ဒီလောက်ပဲဒီအတင်းတော်လေးဒီလောက်လေးပေါ့ဒီလောက်လေးပေါ့ကျွန်တော်ဘုရားတကယ် bigger ဘလောက် big လဲတော့ကျွန်တော် how big ကျွန်တော်ပြောတတ်ဘူးဘုရားတိတ်ကြီးလို့လေကျွန်တော်မပြောနိုင်ကျွန်တော်မပြောနိုင်တော့ကျွန်တော်သိသွားပြီဘုရားကိုကျွန်တော်ကောင်းကောင်းသိသွားတယ်တိတ်ကြီးမြတ်တဲ့ဘုရားအဲ့တော့အဲ့ကြီးမြတ်တဲ့ဘုရားကကျွန်တော်တို့ကအသွေးနဲ့ကြွေးလာပြီးတော့ဒီလောက်လေးမလားဟုတ်မိတ်ဆွေတင်းနဲ့ကျွန်တော်ဘုရားကြီးဒီတဲ့မြင့်တဲ့နေရာဒီတဲ့ဘုရားကြီးအချမ်းရှိဒါပေမဲ့ဒီ level နဲ့တော့သွားလို့မရတင်းနဲ့မြင်နိုင်မှာမဟုတ်အခုနမနေ့ကကျွန်တော်မျိုးမီ Texas ကလာတဲ့အဲ့ဒီချင်းမျိုးမီကျွန်တော်ပြောပြတယ်ခင်ဗျားတံပေါက်စားဘူးလားစားဘူးလေတံပေါက်ကြိုက်တယ်တံပေါက်ကလူတွေကြိုက်ပါတယ်ကျွန်တော်သိတယ်တံပေါက်တိတ်ကောင်းတိတ်ကြိုက်တယ်ကျွန်တော်ချက်ရှာဆုံးတံပေါက်အရင်တော့အရက်ကောင်းတယ်ဟိုကျွန်တော်လွန်ခဲ့တဲ့အနှစ်30ကျော်လောက်ကချက်ဆောင်တာတိတ်ကောင်းတယ်ဒါပေမဲ့တံပေါက်ကောင်းမြတ်ကြောင်ကျွန်တော်ပြောလို့တိမခံစားရဘူးအဲ့တံပေါက်ရန်ကောင်းတာတကယ်ကောင်းတာပြောရင်တော့မစားကြဘူးကျွန်တော်စားဘူးလေဒါပေမဲ့အဲ့တံပေါက်ရတာကိုသိချင်ဘာလို့လဲဆိုတော့ပါဇတ်သေးကိုထဲပါရအဒါမှအဲ့ဒီအရာတာအစစ်ကိုခံစားမှာဒီတိုင်းပဲဝိညာဉ်ကြီးရဆိုတာမဆွေနေချာပြီးခံယူမှကျွန်တော်တက်တာဘုရားရဲ့ကြီးမြတ်ခြင်းဘုရားရဲ့ဘုန်းကြီးခြင်းဘုရားရဲ့အကြံစီဘုရားရဲ့အလိုလိုအဲ့ဒီဝိညာဉ်ကအထက်ကနေဘာဖြစ်တည်ရပြီးတည်ပြီးကျွန်တော်တို့ကိုဖွင့်ပြပြီးတော့ဘာဖြစ်လဲသူ့ရဲ့အလိုလိုတွေကိုဘုရားကကျွန်တော်တို့ကိုဆွဲခေါ်သွားမှာဖြစ်တယ်နှမို့ဆိုရင်တော့ဒီလောက်နဲ့ပဲကျွန်တော်တို့ပြီးသွားမှာဖြစ်တယ်ဒါကြောင့်ဒီနေ့သူ့ပြင်ကျွန်တော်ဘာခံစားလဲဆိုတော့Medivacမှာရှိတဲ့ဝိညာဉ်တွေကိုဘုရားသိချစ်တယ်ဟာလေလုယာအဲ့ဒါတော့ကျွန်တော်ညလေးခံစားညကကျွန်တော်တို့က9နာရီခွဲမှာကျွန်တော်ဗာလဲBible study နော်ကျမ်းစာနှုတ်ပတ်တော်ဝင်ကားခြင်းသင်ကြားခြင်းစီစဉ်လုပ်ရတယ်။ American နိုင်ငံမှာည9နာရီခွဲမှာ Bible study စတာဟိုသင်ရတာကျွန်တော်တစ်ခါမကြုံဘူး။9နာရီဆိုပြီးတာများ10နာရီဆိုပြီးပြီ။ဒါပေမဲ့ဒါထူးကြတယ်။ကျွန်တော်စင်ကျင်နေဘာလို့ကျွန်တော်မိမသင်နေတဲ့ချိန်မှာစင်ကျင်နေဘုရားခင်ပို့ပြဘုရားခင်ငါသိချစ်တယ်။
Medivia for winning you today. I mean, yeah, young lad, we are that show them. We are paying it all. More you are in a Kandamayala. Kandamayala. That's why more is a Pagi that a Pagi power. Our Canada, oh yeah, about it. She had a winner out of the one. She may have been even more. More you are a ship of Kandamu. Did I mean? Did he be a Nene Yaga? Yes, son, I told you, yeah. Piachulia. American one, yes, and I told you, Piachua, to not see a penny of it, to not always like it. Babylone, Mandy Vema, she and winning will be at the chitty. Hallelujah. Babylone, next level will be at the butcher. And the Babylone, Iloga the Payant Tado Potona alone down in Dine. Payangi, Atino Repora, down down, Mabiobu. General don't say the Pola, Yai Mabiobu, down down. Atino Reku, Yagi Pole, and I Pola, down down, Mabiobu, Chesa. Dini Pura, Payangi, Ta Malotale, winning all night, so much in baby, you can listen, can you be attaching a tally for one Iloga, Luni, up here? That's how the children were yesterday. John that update Lopu, Abitine. Babiloba, winning ya Abiloba. They never think that D level more, did a higher to the level of Piazzi, and always that they said to love. Babylon, they know the Iloga Aleno Pure. No good, Abu Pure, Mr. Tinajan Pura. Iloga Ileno, number one on Mobu. The issue of Yao Babylon, sing along a German and show TV. Tare do they go? They know the Iloga Ileno Pura. D level more the Missouri. Yaldine, Jonathan Amel Pissation, no dine Iloga or down down in a Piatari, alone down down in a Portonago. No so generally to Kujo Pachene, Taligo to Pabio so that chene. Erodine Yosida, Piaga General Dinia Polena Palopuleso. Winnie, Abi Lobo to Poledava, Dinia Muba, Beniago Toa, General the Winnie, Abi Lelopina today. Lurimaniamu. Other winning one. So, Korean winning you won't be on it. Winning your boy on my chow job. Big Kayon. Winning Ganga, Hapaka. I'm a guy who doesn't know winning us of Pia. Hallelujah. Pia, your Yonina, Pia, your Gaina. They don't need Dimashi and you don't want your sit and go, Pia Kinga, next level who put in it. Rogo di mama tajimu ini kebama adenoma ni alai ma chano piatana ten Babylon Pia ye winning with the chamayalo with the mystery Pia winning with the gayare to piatana deba Balo tuma Pia winning of Baba Sima Pia ye Nida se Nidama I winning them about it Tajamo Babylon Tiko Kaji Tiko Mapura Vale winning the boy winning no a chuga Babylon When you know it, you are about a salad. Chitchin and salad. Chitte. The name Korean, I change my name. Nitten. Below Niamle, below Payamle. I change it, Nide, Aguma, go, yeah. Latest the guy. I change it on my swim with that, Nida, Pola, I'm Yuri. I played or toy and a general winning. I feel Nilavi, Yanda Nipalavi. Babylon no Bado, Yakuni Yakala, so you no Missy. Pia winning Mishilogaro, Missy, Timbo, together. Yazilini, Janolini, when you go chitted, Johnny, Libido, Monka Mido, Johnny, Champi, Johnny, Midazo, Sobi, near Lema, Pia Dogai, Babido, Libi, winning your Abinello Pia. The only Babylon I saw. Winnie Mayala, Bobby Missy. Yet machine of good. Machine. John Dimabala, John the Alamo. Pia, Nida, Kazareka. Di Medivema she, di Denoli, di Demashi, and Nida Kaz. Nida Mamade, Jana Tayu, Nida Mabu, Jana Lucian, Nida Mabu. Nida Sura, Pia, winning, that are Yalama, any Pia, Nida, Babine. Go to the Kaza.
အဲ့ဝိညာဉ်ဘလို့ရအောင်လုပ်မလဲဒီနေ့ရေးကြည့်တယ်အဲ့ဒါ update ပဲအဲ့ဒါဝိညာဉ်ရ update ဝိညာဉ်ရဖို့လိုတယ်ဒီနေ့ခရစ်ယာန်တွေအင်တာနက်ကကောင်းပါလေနှုတ်ပတ်တော်တွေခုနအန်တီထူကူလည်းပြောပါလေသူအင်တာနက်ကနေပြီးတော့သူရန်ခေါ်အားယူတယ်အန်တီကိုလည်းသတိပေးရတယ်အန်တီကောင်းတယ်ဘာတို့တော်ညာလဲတမာသတိလေးနဲ့တော့သွားတတ်ဖို့လိုတယ်ဒါပေမဲ့လူကြီးတွေကတော့လည်းဟောဖြစ်ပါစိတ်ဖြစ်ပါလူကြီးတွေကလူငယ်တွေပဲကျွန်တော်တို့အဲ့လူလက်လူငယ်တွေပဲသတိထားဖတ်နေတာချမ်းစာပြီးတော့မှဖိနှုံးလုံးပုံယူဝင်လာတာဒုက္ခပြီးရင်ဘာဖြစ်လဲချမ်းစာရှိမရောက်တော့ဘယ်ကရောက်သွားလဲဆိုဖတ်နေတာတော့ချမ်းစာအခုနပုံပဲပြောက်သွားလဲမသိဘူးဘယ်ပြောက်သွားလဲမသိဘူးဘယ်မှာဘယ် website မှာပြန်ရှာမှစိတ်ကပါပါအဲ့ဒါတကယ်ရှိတာဒါကြောင့်ဒီနေ့ဝိညာဉ်အခုနေကြီးနာမှာကျမ်းစာကြောင့်တက်နေတဲ့ကျုံလို့သက်သေခံလိုက်ညီကိုလေးတယောက်ရှိတယ်နာမည်တော့မပြောတော့ပါဘူးသူ့ကိုတဲ့အဲ့ ministry တခုကဆရာတွေကမင်းကမှုလို့ဆောင်ဖြစ်မယ်အဲ့တော့မင်းကကျမ်းစာကြောင့်တက်ရမယ်ဒီနားမှာကျမ်းစာကြောင့်တက်တာ၄နှစ်ရှိနောက်တစ်နှစ်ပြီးသွား reverend ဖြစ်ပြီကျွန်တော်ရှိဖုန်းဆက်လာဘာကြောင့်ဆက်လာလဲဆိုစောကောခုဆိုတာကရင်မင်းကဆမပြောပြအဲ့ကရင်ကအင်းစင်ဇီယိုကုန်းမှာနေတယ်စောကောခုသူဟာအသင်းတော်တခုကပါစတာရဲ့လက်ရုံးတော်ကျွန်တော်နာမည်တော့မပြောတော့နော်အဲ့ပါစတာလည်းအရန်နှုတ်ကတော့အရန်ကောင်းတယ်သူကလည်းနှုတ်ကတော့တင်ယူခိုင်းရအရန်ဘာဖြစ်လဲစောကောခုသူထဲမှာတော့နှုတ်ကတော့လည်းအပြည့်ပဲပြီးတော့အသင်းလူကြီးလို့ဘာလို့သူကတော်လေးပေါက်ရောက်တယ်နော်ဒီ worship leader တွေပါလဲသူပဲ worship တွေတော်လေးဘာဖြစ်လဲအသင်းတော်ရဲ့ကိစ္စဆိုသူပဲလုပ်တယ်ကျန်းစာလည်းပိုင်သားမင်းအဲ့ဆရာတော်နောက်မှာမလေးကျန်းစာအုပ်နဲ့လိုက်တာကျန်းစာကအထူးကြီးပဲကျန်းစာကြောင့်လည်းရပ်တည်တာဒါပေမဲ့ပြဿနာဘာလဲဆိုမိမရှိရင်တော့ကလေးရှိတယ်ဒါပေမဲ့ညဆိုအင်တာနက်ဘာလို့လဲဆိုအင်တာနက်တက်ပြီးတော့အဲ့ဒီမိမပုံလေးမုန်းတာကြီးပြီးတော့သူအဲ့ဒီဟာကိုမုန်းတာလည်းသူမြဲလုပ်တယ်မိမနဲ့ကလေးအိမ်နေအင်တာနက်မှာတက်ပြီးတော့နှုတ်ဘက်တော့တည်တယ်သင်းဦးဆရာနားမှာလိုက်နေတဲ့သူတွေအသင်းတော်မှာအဓိကနေရာမှာပါနေတဲ့သူတွေဒီလည်းကြောက်သူကကျွန်တော်ဒီဗတ္တိဇာဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဝင်ငှနေတဲ့ဟာကိုသတင်းကိုသူကြားတဲ့အခါမှာမိစ္ဆာ prophet ဘာဖြစ်တယ်ညာပဲပြောတော့သူအရင်စိတ်ဝင်စားသွားတယ်မိစ္ဆာ prophet ဆိုတာဘယ်လိုလဲပေါ့အစောတော်ထွန်းတော့မိစ္ဆာ prophet ဟာဒီကိုထွန်းတော့ငါသိတယ်ဘယ်လိုဖြစ်မိစ္ဆာ prophet ဖြစ်သွားဘယ်လိုမိစ္ဆာတော့ဘယ်လိုပုံစံဘာတွေသူကဟောလို့ဆိုအဲ့ဒါနဲ့အဲ့ဒီနေရာမှာစပြီးသူကကျွန်တော်ရဲ့ internet မှာဝင်ပြီးတော့ကျွန်တော် website မှာကျွန်တော်ရဲ့နှုတ်ဘတ်တော့သူကအဲ့နားထောင်ဘာတွေမှားနေလို့လဲသူနှုတ်ဘတ်တော့ရမ်းပိုင်ဘယ်ဟုတ်လဲသူအဲ့ကြောင့်နားထောင်ပြီးတော့ဘာတကူမှလည်းမမှားပဲနဲ့ဘယ်သူတွေကမိစ္ဆာလဲသူပြောတာတွေအားလုံးကတကယ်အမှန်ပဲသူတွေမှာဘုရားဝိညာဉ်ကလုပ်လို့အဲ့ဒါနဲ့သူနောက်ဆုံးဘာလို့လိုရင်းတိုးရှင်းပြောရင်ကျွန်တော်ပေါ်မှာပြီးလဲရောက်လာသူပဋိစ္စလာခံပြီးသားတော့ကျန်တာတိတလားမမေးနဲ့သူဆရာတိတ်စိတ်တူတယ်ပဋိစ္စခံစိတ်တူတာဆရာကဒါပေမဲ့သူသိတယ်သူဘဝကမလွတ်တာပဲလေသူဆရာကတော့ပဲစိတ်တူသူဘဝလုံးမလွတ်တာညတိုင်းအင်တာနက်တက်ပြီးတော့မုန်းတိုင်းတက်လို့နေတယ်လိန်နဲ့ဟိုလိန်ဒီလိန်နဲ့အများကြီးပဲသူသိဆုံးတယ်နောက်ဆုံးသူပဋိစ္စတိုးရင်လိုရှင်းလိုရင်းတိုးရှင်းပြောရင်သူပဋိစ္စလက်ခံပြီးလွတ်မြောက်သွားတယ်အဲ့လွတ်မြောက်တော့သူတက်တည်ခံအဲ့ဒီတက်တည်ခံတဲ့သူဒီကိလေသာနဲ့ပတ်သက်နေရတယ်ဘုံလုံးလွတ်မြောက်သွားအောင်ဆရာကောင်းတယ်သူတက်တည်ခံချက်ရှိပါတယ်စောကောခုလို့ခေါ်တယ်နော်YouTube မှာရိုက်ကြည့်လိုက်ရှာကြည့်လိုက်တွေ့ပါလိမ့်မယ်ဆိုသူ့ရဲ့တက်တဲ့ခံချက်ဘယ်သူကကြည့်နေတော့ခုနနေကြီးနာခုနကျန်းစာရောက်တဲ့ကိုရိုချိုကကြည့်ပြီးတော့သွားအဲ့မှာဟာသူလည်းကျန်းစာရောက်တဲ့ညဆိုဘာလို့လဲအင်တာနက်မှာတက်ပြီး masturbation တက်လို့တယ်ဒီနေ့အဲ့ဒါလည်းနောက်လေးတည့်ရကြအောင်သူဘယ်လိုလုပ်အောင်လဲဆိုဆရာထုံးလို့နဲ့သူ contact ရချင်တယ်အဲ့ဒါလည်းစောကောကူဆက်သွယ်တော့စောကောကူကျွန်တော်ကို message ပို့လာဆရာလိုပဲကျွန်တော်ကချင်ပြည်နယ်ကညီကိုတယောက်ဆရာလည်းဟိုဖြစ်ရှင်တယ် okay messenger နဲ့ message ပို့လိုက်ကျွန်တော်ကို contact လုပ်လာတာကျွန်တော်သူ့ကိုမေးတယ်ဆရာတဲ့မရဘူးလေကျွန်တော်အပြစ်ရှိတာတဲ့ကျွန်တော်အသက်က22နှစ်ပဲရှိသေးတယ်ကျွန်တော်အခုဒါတွေလုပ်နေတယ်ကျွန်တော်အပြစ်ရှိတာမင်းအသက်နဲ့မဆိုင်ဘူးလို့ဒီအရာကအခုအသက်50အဖိုးကြီးနဲ့အင်တာနက်တက်ပြီးမဟုတ်တာလုပ်နေအဖိုးကြီးအများကြီးပဲအရွယ်နဲ့မဆိုင်ဘူးညာဟုတ်တော့ဒီစိတ်ကိစ္စလူတိုင်းကြိုက်တယ်အသွေးသားထဲမှာရှိနေတာဘယ်လိုလုပ်မလဲ
ဆရာကျွန်တော်ဘယ်လိုလုပ်အောင်လဲမင်းတို့စမ်းသပ်အောင်တက်ခိုင်းတာလေကျွန်တော်ရဲ့ဒီ ministry ကြီးကဆရာတွေကကျွန်တော်စမ်းသပ်အောင်တက်လို့ပြောတယ်ကျွန်တော်အိမ်ကလည်းစမ်းသပ်အောင်တက်ဆိုကျွန်တော်တက်မင်းကဘယ်နှစ်ရှိပြီကျွန်တော်၄နှစ်ရှိပြီဘယ်တော့ပြီးမှနောက်တစ်နှစ်တက်ပြီးကျွန်တော် pastor reverend ဖြစ်ပြီအဲ့တော့မင်းဘာလုပ်လဲကျွန်တော်အမှုတော်ဆောင်ပါဘောကျွန်တော်အတင်းတော်ထောက်ပါဘောအနေပါဘောမင်းအတင်းတော်ထောက်ရင်မင်းအတင်းသားတွေမင်းအဲ့ဒါညဆိုမင်းကဒုက္ခပဲမင်းရင်လို့လို့မကြီးလေဆရာကျွန်တော်ဘယ်လိုလုပ်ရမလဲကျွန်တော်လွတ်ချင်တယ်အယူယူလေးပဲမင်းကျန်တဲ့ကြောင့်တက်တာတော့မမားပါဘူးဒါပေမဲ့ဘာဖြစ်လဲမင်းအထဲမှာအရင်ဆုံးခရစ်တော်ရဲ့ဝိညာဉ်ရဖို့အရေးကြီးတယ်ငါတို့ကအဲ့ဘဝကနေဖြစ်သလာတာအများကြီးဖြစ်သမိပြီမရဘူးမလွတ်ဘူးလွတ်တယ်ဆိုတော့လိမ့်တာဘယ်လိုလွတ်လဲတလားမရှိ I am the way the truthကိုရရင်လွတ်တယ် hallelujah အသက်ရှင်တဲ့ဖခင်ရဲ့ဝိညာဉ်တကယ်ရရင်လွတ်တယ်ဘယ်သူကလွတ်တာလဲကိုကလွတ်တာသူကလွတ်ပြီအဲ့ဒီဝိညာဉ်ကလွတ်ပြီတာကိုကမလွတ်ဘူးဘယ်လိုမှမလွတ်ဘူးဒီနေ့ကျွန်တော်တို့ဗမာပြည်သာသနာမှာဒီလိုမှုရတယ်များကြီးပဲဒါကြောင့်ကျွန်တော်ဘာပြောချင်လဲဆိုဒီနေ့ဒီမှာချစ်တော်ညိုရောက်စေကျွန်တော်လည်းကျွန်တော်တို့တက်တောင် update လုပ်ပါဝိညာဉ်ရမှာ update လုပ်ကိုယ့်ကိုပါမလို့လဲကိုသိတယ်လိန်လို့မရလိန်လို့မရလိန်လို့မရလူများကိုလိန်လို့ရကိုယ့်ကိုလိန်လို့ရလားမရဘူးဖျောင်းလိန်လို့ရလားမရဘူးမ CCTV ကင်မရာတက်ထားတယ်ကျွန်တော်တို့ကို24/7တက်ထားတာ CCTV ကင်မရာဆိုအခုမှပေါ်တာဖျားကဘာမတီရှိနေရရှိအဲ့ကင်မရာကြီးအကုန်သိတာ CCTV ကင်မရာအပြင်မှတွေ့တာအိုးတက်ရှင်းသောဝိညာဉ်တော်ဟိုအတွင်းထဲထိတွေ့တာယေရှုခရစ်တော်လည်းတွေ့တယ် CCTV ကင်မရာယေရှုခရစ်တော်မရှိဘူးဘယ်နေရာမှာရှိဒီ CCTV ကင်မရာဆိုသူ့ရဲ့တတ်မှတ်ထားတဲ့သူတို့ရဲ့ဥပဒေကရိုက်လို့ရတဲ့နေရာမှာပဲတက်လို့ရတာဟိုရေချိုးကားနေအိမ်သားထဲမှာတက်လို့မရဘူးဘယ်ကင်မရာမှတက်လို့မရဘူးအဲ့ဒါတရားဆွဲလို့ရတယ်အလူတီထွေးနေစီတယ်ဘယ်တက်ရှင်းသောဝိညာဉ်တော်ချတော့အဲ့လိုမဟုတ်ဘူးအိမ်သားလည်းဒီလေပါတယ်ရှိနေတယ်ကိုမသာသတိမထားမိတာပြောချင်တာဘာလဲဆိုကိုလိန်တာညာတာအားလုံးသိတယ်အဲ့တော့ကိုပဲကျွန်တော်ပြောချင်တယ်ကိုလွတ်မြောက်လားမလွတ်မြောက်လားဒီမှာရှိရပြီးတော့ရောက်စီတယ်ကိုသိဆုံးပဲဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ပြောချင်တယ်ဒီနေ့ကျွန်တော်အသက်တာဘာဖြစ်လဲကျွန်တော်တို့ဒီနေ့ပြင်ဆင်ရအောင်ဆင်ခြင်ရအောင်နံပါတ်1ဘသူတွေဘာပြောကိုလွတ်ဖို့အရေးကြီးတယ်ကျွန်တော်ဒီနေ့အန်တီထူးကိုကျွန်တော်ရန်သဘောကျတယ်အန်တီဘာသဘောကျလဲဆိုကျွန်တော်လောက်တာကိုလာပြီးတော့ခိုင်လို့မဟုတ်ပါဘူးအဲ့လိုကျွန်တော်ဘာတစ်ခုကြိုက်သွားလဲဆိုတော့အန်တီကဖျားနဲ့ပတ်သက်ရင်အဲ့စိတ်ဓာတ်ပြတယ်ကျွန်တော်ဒါပဲဖျားနဲ့ပတ်သက်ကျွန်တော်ဟုတ်ခဲ့ဖျားနဲ့ပတ်သက်နေတာပဲအန်တီကဘာလို့နေတယ်ဘာတွေဖြစ်နေဆိုအန်တီသိဆုံးပဲဖြစ်တယ်ဒါပေါ့လူပဲကိုမိသားစုကြောင့်ကိုယ့်ရဲ့မျိုးရိုးကြောင့်ကိုသိဆုံးပဲဘယ်သူသိမှာလဲဒီတဲ့ပုံပြီးသိတာတော့ဖျားကိုသိတာပေါ့အဲ့တော့ဘာလို့လဲအန်တီခံယူတယ်ဒါပဲကြည့်လိုက်ပါဘုရားကြီးကငါအသက်ရှင်သည့်ရာတက်တည်လာပါလိမ့်မယ်ဒီနေ့ဘုရားဒီမှာချစ်တော်ရောက်ရှိတယ်ကျွန်တော်တက်တာမှာကျွန်တော်တို့ဝိညာဉ်နဲ့ပတ်သက်တဲ့မလွတ်မြောက်တဲ့အရာတွေအများကြီးရှိတယ်ကျွန်တော်တို့ update လုပ်ရမယ့်အရာတွေတချို့အရာတွေကကျွန်တော်မမြင်သေးတာတွေရှိတယ်တချို့ကတော့ဘာဖြစ်လဲအရန်ဒါတွေမရှိပါဘူးခုနပြောလို့ sex ကိစ္စတွေမရှိဘူးလိန်နာညာတာမရှိဘူးစိတ်ကောင်းနှလုံးကောင်းရှိတယ်မှန်တယ်ဒါပေမဲ့ဘာဖြစ်လဲဘုရားနဲ့နေရာတွေဖွင့်ပြခြင်းဘုရားရဲ့အလိုတော်တွေ तू မသိဘူးဘာဖြစ်လို့သူ့ထဲမှာဝိညာဉ်ကမမွေးဘူးအမေမွေးတွေကပါလာတဲ့ဟိုစိတ်ကောင်းနှလုံးကောင်းလေးတော့ရှိရတယ်စိတ်ကောင်းနှလုံးကောင်းခရိယာမှာမဟုတ်ဘုရားဘာသာတွေမှာအများကြီးပဲအမလေးဘုရားဘာသာတွေမှာတော့မလုံးနဲ့စိတ်ကောင်းနှလုံးကောင်းရှိရလို့အများကြီးပဲကျွန်တော်ခရိယာတွေကရုပ်ဟိုစိတ်ထဲမှာကောက်ချစ်နေတာဘုရားဘာသာတွေမှာမရှိဘူးသူတို့စိတ်ကောင်းနှလုံးကောင်းအများကြီးတွေ့ရတယ်ကျွန်တော်ဒါပေမဲ့ဘာဖြစ်လဲအရေးကြီးတာစိတ်ကောင်းနှလုံးကောင်းပြောအထဲမှာဝိညာဉ်ခရစ်တော်ရဲ့ဝိညာဉ်ဝင်လာဖို့ရည်ကြည်တယ်။ဒါကြောင့်မလို့ဒီနေ့ရောက်စီတိုင်းကိုဘုရားခင်ဟာ next level တင်ခြင်းနဲ့ဒီဘာဖြစ်လဲဒီရက်မှာရှိတဲ့သူတွေတဲ့ဘုရားခင်နိုင်ငံတော်ကိုမမြင်ရဘဲတော့ဘုရားခင်မသိစေချင်ဘူး။နော်ဒါကြောင့်ဒီနေ့နှုတ်ကတော်လေးနှစ်ခုကိုကျွန်တော်ပြောမယ်။တစ်ခုကတော့ဒီရက်မှာရှိအခု Mandeville မှာရှိတဲ့ညီကိုတွေအခုဒီနေ့ internet မှာရှိတဲ့ညီကိုမောင်တို့များသ
ဒီလိုဘုရားခင်နိုင်ငံတော်ကိုမြင်ရပြီလားမြင်ရပြီမပြီးသေးပါဘူးဝင်ရဖို့လည်းလိုပါသေးတယ်အဲ့ဒါကိုအသိဆုံးပါပဲကိုကမြင်နေကောင်းနေဘာမှတော့မသိဘူးကျွန်တော်သိတယ်အမေရိကန်နိုင်ငံမှာသိတယ်မိုးလင်းအမေရိကန်လောက်သွားမယ်မနေ့ပြန်မနေ့ဆိုအခုပြင်ဆင်နေပြီ9နိုင်လောက်ပြန်အိမ်မှာမတယောက်တော့ပြင်ဆင်ပြန်သွားပြီမနေ့9နိုင်လို့သွားမယ်ဆူရှီသူလည်းဆူရှီသမားဘာလိဇာလာခါတယ်အဲ့ဒီနေရာနေရာလည်းတော်တော်ချစ်တယ်10နိုင်ကျော်ကာမောင်ပြီးဘာလိဇာလာခါဘာလို့လဲသိတယ်ပေါက်တယ်သူကပြေးတယ်မလုံးနဲ့ပြေးတယ်သူကပြေးတယ်ဘာလို့လဲမာနမချီဘူးဒါကမလုံတော့ပါဘူးဒါပဲမလုံနဲ့ဆိုကျွန်တော်လောကမှာလေနေတိုင်းလုံနေတယ်ဆိုလုံနေတယ်လုံနေပါတင်လဲလုံနေပါတယ်ကျွန်တော်လည်းကျွန်တော်နေ့စဉ်ဘာလို့ရလဲကျွန်တော်နေ့စဉ်အဲ့ခရစ်တော်ဘုရားကြီးကိုကျွန်တော်ထဲမှာကျွန်တော်လုံးဝအတကုံတွဲဖက်တာအဲ့ဝိညာဉ်ကိုကျွန်တော်လုံးဝဖက်တာနည်းနည်းလွတ်လိုက်တော့သွားပြီကျွန်တော်သိတယ်လိုတယ်အရန်လို့လားလုံမန်းသိတော့ဘာလို့လဲ10နိုင်ကျော်ကာမောင်းပြီးတော့ဒီနေ့ဗတ္တိဇံလာခံယူပြီးတော့ဝိညာဉ်ရအပ်ပြီးလို့ဥပမာပြောင်းပြီးချက်ချင်းတညမှလာပြီးဟိုတယ်မှာလာတဲသွားတယ်တည်ရစီရလာမယ်ဆိုကျွန်တော်တို့ရောက်လာတယ်ဒီမှာမန်ဒီဗီယာလူတွေရေသိချာတဲ့ What are you thinking? What is it? Come on. You don't believe no. နေချမလို့ရနော်ကျွန်တော်ချစ်လို့ပြောတာပါခုနပြောလို့ဝိညာဉ်ညာကဘာလဲမသိဘူးနေနေရရင်ငါပြမယ်လေဖခင်ကတရားဟောဆရာပြမလို့ပြောထုံထုံပြမလို့ပြောဘူးကြီးလို့ရနေနေရငါပြမယ်ဘယ်လိုပြမှာလဲဟိုပါလေဟို project နဲ့မဟုတ်ဘူးအထဲကနေအသက်နဲ့ရှင်ပြီးတော့အသက်တာတွေကနေဘုရားကတင့်ကိုဒီနေ့ပြကြတာဖြစ်တယ်အဲ့ဒီဘုရားရဲ့အသက်ကိုမြင်ရဘယ်လိုလုပ်ကျွန်တော်မြင်ရမလဲเดี๋ยวဒီနေ့ကျွန်တော်ပြပြကြပါဒီမှာရှိသောချိုးပြီးရှိသောညီကိုမရောက်စီတယ်ကျွန်တော်တို့တော့ပြင်ဆင်ပါရည်တည်ကြတဲ့ဘုရားတွေတို့ပြင်ဆင်နေရတော့ကျွန်တော်ဂိုင်းကနာလာထောင်းတာကျွန်တော်ဘာဂိုင်းမှမရှိကျွန်တော်ဘာမှမရှိကျွန်တော် ministry လည်းမရှိကျွန်တော် break free ဆိုနာမည်တက်ထားတာအဲ့ဒါ break free အတိတ်ကပါလဲ break ဆိုယေရှု free ဆိုခရစ်တော်ယေရှုခရစ်တော် ministry that's not my ministry ထို့တော့မှဘာမှမရှိဘူးကျွန်တော် ministry လည်းမရှိဘာမှမရှိကျွန်တော်ဒီနေ့အသက်ရှင်နေတာကျွန်တော်မိသားစုယေရှုခရစ်တော်အကျိုးတော်အသက်ရှင်တာဖြစ်တယ်ဒါပဲယေရှုခရစ်တော်လည်းကျွန်တော်အသက်ရှင်တယ်ဘုရားခိုင်းတာလုံးပဲဘုရားပြောခဲ့တာလုံးဘုရားအတွက်အသက်ရှင်ပြီးရင်ဘုရားသိစေပြီးကျွန်တော်ပြန်သွားမယ်ဒါပဲကျွန်တော်တို့အဲ့ဒီမှာချစ်တော်ညောရောက်စီတိုင်းကြောက်တဲ့တော်ပြင်ဆင်ရအောင်ကျွန်တော်နှုတ်ကတော်ဒီကိုနောက်ဆုံးဖတ်ချင်တယ်သုတ္တညာခန်းကြီး19ငယ်21မှာဒီလိုပြောပါတယ်သုတ္တ19ငယ်21မှာလူသည်ဒီလိုလာပါတယ်ကျမ်းစာဟုတ်ပြီနော်လူသည်တဲ့အထူးထူးအပြားပြားကြံစီတိုင်းတို့ရပင်ထာဝရဘုရား၏အကြံတော်သည်တည်လိမ့်မည်ဒါကြောင့်နေတော့ကျွန်တော်စီတိုင်းလူသည်အထူးထူးပြားပြားကြံစီတိုင်းတဲ့တို့ရပင်ထာဝရဘုရား၏အကြံတော်သည်တည်လိမ့်မည်ဒီနေ့လူကတော့နှုတ်ကတော့နဲ့ကြိုက်ကလာမမင်းနဲ့ကြိုက်တော့မကောက်လွန်ထွက်တယ်ဘာဖြစ်လဲဒါကြီးနဲ့ဘာလို့လဲကြံတယ်ကြံစီအခုအမေရိကန်ရောက်တာ9နှစ်ရှိ4နှစ်ရှိပြီဒီ2018မှာတော့ငါဘာလုပ်မယ်2019ရောက်တော့ငါဘာလုပ်မယ်ကြံတယ်ဘယ်သူကကြံတယ်လူကကြံတယ်အများနဲ့ကြံဒါပေမဲ့ဘုရားကကြံပါလေရတယ်လေဒါပေမဲ့ဘာပြောလဲတော့မင်းအကြံစီနဲ့တည်မယ်လို့မပြောဘူးမင်းဘယ်လိုပဲကြံပါလဲထာဝရဘုရားကြီးအကြံတော်သည်တည်နိုင်မယ်အဲ့ဒီနေ့မန်ဒီဖေးမှာဘုရားသခင်နိုင်ငံတော်တည်ခြင်းနဲ့နေမိတ်ဆွေသင်ကိုဘုရားသခင်ဒီနိုင်ငံကိုပို့တာဘာလို့ပို့လဲစီးပွားလေးရှာဖို့ပတ်စံလေးရှာဖို့အသင်းတော်လေးထောင်ဖို့မဟုတ်ဘူးခရစ်တော်နိုင်ငံတည်ထောင်ဖို့ဖြစ်တယ်ဟာလေလုယာအာမင်အလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံတဲ့သောမြေကြီးပေါ်မှာသင်နဲ့သင်မိသားစုအပြင်ကောင်းကင်ဘုံကအဖရဲ့အလိုတော်ပြည့်စုံမှုသင်ကိုဘုရားသခင်ဒီနေ့အမေရိကန်နိုင်ငံပို့ထားတာကိုယ့်ရဲ့အကြံဉာဏ်နေနဲ့မလုပ်ပါနဲ့ထာဝရဘုရားရဲ့တည်မဲ့အကြံထဲမှာဒီနေ့ရောက်ဆက်သွားဖို့ကျွန်တော်နောက်ဆုံးပဲဒီຢာလေးနဲ့နှုတ်ကတော်နဲ့ကျွန်တော်အဆုံးသတ်ချင်တယ်။ဒါကြောင့်ကျွန်တော်တို့အသက်တာများကိုပြင်ဆင်ရအောင်ရောက်ဆက်ခဏလေးမမတ်တရအောင်ရှိတဲ့နေရာမှာ
Hallelujah. Chúng ta đang có biết sinh nhau. Giờ sẽ chúng ta được biết cái ai học biết không? Alo thế mà, nay ngày nào số đó phải ai? Ta cố đi bị na. Chắc rằng gặp nhau rồi phải ai cái nay ngày ha, sagaal này mới đi vui. Ta cố này đi. Ai ta cố rồi phải ai thế? Phải ai nay ngày? Alo thế mà đi bị la. Thì này, phía kia với những gì mà yêu sĩ đại của agree lo bây giờ này, thìเราliên hệ cho nó qua của phía kia thì này bây giờ đã sinh ra yêu sĩ đại của sự Giêsu để bây giờ này, thì cho cô prophet về ông để bây giờ này, cho cô thấy ông sia evangeli, ô thì này phía kia yêu sĩ đại của thì này tôi也高面前做了一个背景的，像为谁的有些就弄得到嘛，弄到哪里的呢？你家里看不路的，就那我多个的爱我嘛，给姨妈的拉婆，妈妈是干了，我们得包，他们得嘛他们得收到的给姨妈的吧，都要讲个爱多的，你包面说哎呀的嘛来的。那么今天你吃的里面你要弄，耶稣看到巴黎山说的，你问你安徽路线一样哦，看有为了看嘛，今天要加个，我不要让他晓得，哎呀，你们哪里的要加嘛？就没嘛个发表嘞说，怎么地的在，怎么要加地方我别没要到我了，怎么的在弄天他啦，难晓得不我，他们今天。ဘုရားရဲ့ဝိညာဉ်တော်တကူဟာအောဝေရကောင်းတော့အောင်အလုံးလုံးတဲ့ခါမှာဒီနေ့လမ်းသားလျှောက်ပြီးချမ်းသာခြင်းလွတ်မြောက်ခြင်းနဲ့သူများတွေကဒီနေ့ဧဝံဂေလိလုပ်နေပြီဒါတွေမကဘူးခုနလာဖို့ဆိုတဲ့အမတန်ရိုးသားတဲ့ဂိမ်းမလေးသူလည်းပရိစ္ဆေကိုခံပြီးတဲ့ခါမှာဒီနေ့ prophet ဆုကျေးဇူးကိုရတယ်အနာရောဂါငြိမ်းခြင်းဆုကျေးဇူးကိုသူရတယ်သူသားလေးမျက်လုံးလေးကနေအသားပတ်တွေထွက်လာမျက်လုံးကင်ဆာလို့ဖြစ်တယ်သူဆူတောင်းမိတာချက်ချင်းပဲသူ့သားလေးငါယောဂငြိမ်းတယ်ပုံမြင်နေမဟုတ်ပါဘူးဒီအရာတွေကဘုရားခင်ကိုတော်တိုင်သူ့ကိုနှိမ့်ချပြီးခံတယ်သူ့သားသမီးတွေကိုသူပေးခြင်းနဲ့ဆွတ်လက်တယ်အချိုးတွေဖြစ်တယ်မိတ်ဆွေဒီနေ့ကျွန်တော်လည်းဒီနေ့ရောက်စီတိုင်းရဲ့တက်တာမှာယုံကြည်သူလို့ကျွန်တော်ပြောပြီးတော့ကျွန်တော်တက်တာဘာမှမဟုတ်အဲ့လိုဘုရားခင်ဖြစ်စေချင်ဘူးရောက်စီတိုင်းကိုတကိုးနဲ့ပြည့်တဲ့တက်တာဘိတ်ကိတ်နဲ့ပြည့်တဲ့တက်တာအမြင့်ဆုံးသောဖယားသားသမီးဆိုကြည့်လိုက်တာလေထူးခြားနေတဲ့တက်တာကိုဘုရားခင်အရောက်စီတိုင်းအဲ့ level ကိုတင်ကျင်တယ်မိတ်ဆွေကျွန်တော်နှိမ့်ချဖို့အရောက်စီတိုင်းကိုကျွန်တော်ပြောချင်တယ်ဒီနေ့အရောက်စီတိုင်းကိုဘုရားခင်ခေါ်နေပါတယ်ငါဒီကားရှိမှရက်ပြီးဘာဖြစ်လဲတကားကိုခေါ်နေတယ်အချင်းတို့ဒီအတန်ကိုကြားပြီးတကားဖွင့်ရင်ငါမင်းနဲ့တူစားတော့မယ်ဒီနေ့နှိမ့်ချပြီးခံယူတဲ့သူတွေထဲမှာဘုရားရဲ့ဝိညာဉ်တော်ဟာလုံလုံပြီးဒီနေ့ဝိညာဉ်ရဲ့မှာမြင်တဲ့သူကငွေကြီးတွေအများကြီးကုန်တယ်စီဘိုးတွေကုန်တယ်ဟိုတယ်ကတွေကုန်တယ်နိုင်ပေါင်းများစွာ9နိုင်10နိုင်ကားမောင်းပြီးတော့လာရောက်ပြီးခံကြတယ်ဒီမှာရှိသောညီမရောက်စီတယ်ဒီလိုကိုဘုရားသခင်ကပေးနေပါတယ်ဝေးနေပါတယ်ဒီနေ့နှိမ့်ချပြီးခံယူနိုင်သောသူရောက်စီတယ်ဖြစ်စီကိုဘုရားသခင်ရောက်စီတယ်ကိုစကားပြောနေပါတယ်ဒီနေ့ယေရှုခံတော်ပါရိသတ်ခရိယန်ရဲ့တက်တာမှာထူပဲလိုအပ်တယ်ဒီနေ့ကျွန်တော်တို့ဘာမှမသိဘဲနဲ့ပါရိသတ်နဲ့ကျွန်တော်တို့ခံခဲ့ကြတယ်ခရိယန်အသက်တာဟာယုံကြည်သူတက်တာရဲ့အသက်တာရဲ့ကီးရပါရိသတ်ကတကယ်ကီးပဲဖြစ်တယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီကီးကိုမသိခဲ့တဲ့အခါမှာတမန်ကရှံကပဲကျွန်တော်ရေစိတ်ပြီးတော့ဘဲတယ်လို့ရေကကစိတ်နဲ့ဘွားမှာပဲကျွန်တော်သွားနေတယ်မဟုတ်မိတ်ဆွေဒီနေ့ယေရှုကိုယ်တိုင်ပြောလဲ
သူရဲ့တပည့်တော်များလာပြီးစုကျေးဇူးတောင်းလိုက်တာပါသူတို့ရဲ့အမေကိုငါခံတော်ပရိစ္ဆေမင်းတို့ခံငါတောက်တော့ခုမင်းတို့တောက်မင်းတို့ကိုခမဲတော်မှာပေးမယ်ရှင်မကပြောခန်းကြီး20ငယ်19မှာဒီလိုပြောတာပါရောက်နေချစ်တော်မှာရောက်စေတယ်ကျွန်တော်တက်တော်ကိုပြင်ဆင်ရအောင်ဒီရက်မှာရှိတဲ့သူတွေဒုတိယမွေးခြင်းကိုမခံဘဲရှင်နဲ့ဝိညာဉ်ကိုမမွေးဘဲနဲ့ဒီလောကထွက်သွားတော့ဘုရားခင်မလို့ချင်ဘူးနိုင်ငံတော်ကိုမြင်ရရုံနဲ့မဟုတ်နိုင်ငံတော်တွေကိုဝင်ရဖို့ပါဒီနေ့ရောက်စီတိုင်းကိုဘုရားခင်အလိုရှိတာဖြစ်တယ်နိုင်ငံတော်တွေဝင်ရဖို့ကတော့ရှင်နဲ့ဝိညာဉ်မမွေးရင်တဲ့ဘုရားခင်နိုင်ငံတော်ကိုမဝင်ရဘူးဒါကြောင့်ဒီမှာချစ်တော်ညီမရောက်စီတိုင်းရောက်စီတိုင်းကိုချစ်တယ်ဘုရားကပြောခိုင်းတဲ့ရောက်တော့လာပြောတယ်ဘုရားလုပ်ခိုင်းတဲ့ရောက်လာလုပ်ပြီးတယ်ခံယူတာနှိမ့်ချပြီးခံယူတာမယူတာဟာသင်တို့နဲ့ဆိုင်တယ်ရောက်စီတိုင်းကိုဘုရားကချစ်တယ်ဒီဘဝမှာဒီ level မှာမထားချင်ဘူးနဲ့နေတဲ့အရာတွေငါပြမယ်ဆိုတော့သင်တို့အထဲကနေအရောက်စီတိုင်းကိုဘုရားကပြချင်တယ်ကျွန်တော်တရားများပြည့်စုံအောင် Hallelujahကိုယ်တရားကိုပြင်ဆင်ရအောင်ငါထဲမှာဒီနေ့ဘာလုပ်နေရလဲဒီနေ့လူသားတိုင်းအသင်းတော်တိုင်းလိုအပ်နေတာယေရှုခရစ်တော်ဘုရားပဲဖြစ်တယ်ကျွန်တော်တရားကိုဆင်ခြင်ရအောင်ယေရှုဘုရားရဲ့မျက်မှောက်မှာ
she appeared, Yeshua, I found a lucky, the Madia, Katino, a shadow, passing away by another, to know you, but machine, Mado, Wahapiwa, Nibo, Shimalo in Taipei, Solo, Nyamau, Torema, to know she, Legendi. Oh, you let me out my gently, but while I'm shipping here, yes, you a thunder lanky, the Madia, Catino, a shadow, passing away by another, to know you better machine, matter, but what you are, the people, Shimalo in Taipei, solo. To know she gently, oh, beauty, Yama, gently, hey, Yama, Torema, to know she gently, beauty, Yama, gently, Yashi said me, Yashi said me. She said, Bawama, yeah, she said, I'll need you, oh, Bawama, Bawama, Bawama. I'll be in way, oh, Yashi said, Yashi said, Yashi said, Missy. တင်းကိုယေရှုဖခင်ကသိချစ်တယ်။တင်းထဲမှာသူနေချင်တယ်။ဒါမှဒီတိုင်းနေလို့မရဘူး။တန်ရှင်းတဲ့ဖခင်ကြီးကတင်းရဲ့အိမ်ဆိုတဲ့ခန္ဓာကိုယ်ထဲမှာလာနေတဲ့အခါမှာတင်းအိမ်မှာရှိတဲ့မတန်ရှင်းတဲ့အရာတွေညှဉ်းညူးတဲ့အရာတွေကိုအရင်ဆုံးရှင်းလင်းဖို့လိုအပ်တယ်။စပြည့်ဘူးအဟောင်းထဲမှာစပြည့်သေးထဲလို့မရဘူးဝိညာဉ်အကြောင်းနားလည်သွားတာဝိညာဉ်အကြောင်းသဘောပေါက်သွားတာမရဘူးလို့ဆိုဒီနေ့သင်အသက်တာထဲမှာအဲဝိညာဉ်တော်ဘုရားကြီးကသူကိုယ်တိုင်ဝင်ရောက်ပြီးတော့နေပြီးတော့ရှင်းပေးခြင်းတာဖြစ်တယ်။ဒီနေ့ရောက်စီတိုင်းမရှိမဖြစ်လိုအပ်နေတာအသက်ရှင်တော်မူသောယေရှုခရစ်တော်ဘုရားဖြစ်တယ်။အကြောင်းနှိမ့်ချပါယေရှုပြုတဲ့မှုတွေကိုပြုဖို့ယေရှုဘုရားရောက်စီတိုင်းကိုအလိုရှိတယ်။ကျမ်းစာမှာပြောလဲလို့ပတ်တော့ငါမှန်ကန်ဆိုသည်ကငါကိုယုံကြည်သောသူတို့သည်ငါပြုသောအမှုတို့ကိုပြုလိမ့်မည်။တရားမဆွေမပြီးသေးပါဘူး။ထုံမှုနဲ့တာ၍ကြီးသောမှုကိုလည်းပြုလိမ့်မည်။သင်ဟာဒီလောက်ပဲမဟုတ်သေးဘူး။ယေရှုရဲ့ကြီးမြတ်တဲ့အမှုကိုပါသင်ဟာပြုအောင်ပါဖြစ်တယ်မိတ်ဆွေ။အဲ့ဒါကယေရှုဘုရားကိုယ်တော်တိုင်ပြောထားတဲ့ဘုရားရဲ့အကျဉ်းစီအလိုတော်ဘုရားရဲ့စကားဖြစ်တယ်။တရားမဆွေသင်ယေရှုခရစ်တော်ကိုယုံကြည်ပြီးတော့ယေရှုပြုတဲ့မှုကိုမပြုရင်သင်ဟာကိုယ့်ကိုပြန်ဆန်းစစ်ပါ။ငါဟာယုံကြည်သူစိရလား။တကယ်ယေရှုကိုယုံခဲ့လား။ငါဘယ်သူကိုယုံတာလဲ။ငါမေဖေးကိုကိုယ်ွယ်ခဲ့တဲ့ဘာသာတရားကိုယုံတာလား။တကယ်ယေရှုကိုယုံတာလား
ဒီနေ့ယုံကြည်သူဆိုခရိယာဆိုတာဘယ်သူကိုပြောရလဲခရစ်တော်နောက်ကိုလိုက်တဲ့သူတွေကိုခရစ်ယာန်လို့မယုံကြည်သူကပေးတဲ့နာမည်ဖြစ်တယ်။ဒါကြောင့်ကိုယ်ကခရစ်ယာန်လို့နာမည်ခံပြီးတော့ခရစ်တော်နောက်မလိုက်ဖြစ်တဲ့ငွေနောက်လိုက်နေတယ်ကိုယ့်ရဲ့အချမ်းစီအလိုတွေခိုင်းကြတာတွေဘိုးလူမျိုးရေးတွေကိုယ့်ရဲ့အချမ်းစီတွေလိုက်နေတယ်ခရစ်တော်နောက်လိုက်တာမဟုတ်ဘူးဆိုတင်ဟာစစ်မှန်တဲ့ယုံကြည်သူမဟုတ်ဘူးရေရောနေတဲ့ယုံကြည်သူဖြစ်တယ်ဒါကြောင့်မလို့ဒီနေ့ကိုယ်တရားကိုပြည့်စုံအောင်ဒီနေ့အသက်တာထဲမှာအသက်လိုတယ်သားတော်ကိုရတဲ့သူကအသက်ကိုရတယ်သားတော်ကိုမရတဲ့သူဟာအသက်ကိုမရဘူးဒီနေ့ယောစီဒန်သားတော်ဆိုတဲ့ခရစ်တော်ရဲ့ဝိညာဉ်တက်ကိုဒီနေ့မရှိမဖြစ်လိုအပ်နေတာဖြစ်တယ်။ယောစီဒန်ကျွန်တော်တို့ရဲ့ညာဘက်လက်လေးကိုကျွန်တော်ရဲ့နှလုံးပေါ်မှာတင်ထားပါခုချိန်မှာကျွန်တော်တို့ရဲ့ညာဘက်လက်ကလေးကိုကျွန်တော်တို့ရဲ့နှလုံးပေါ်မှာတင်ထားပေးပါပြီးဘုရားသခင်ကိုအာရုံပြုပါဘုရားသခင်ကျွန်တော်ကိုစကားပြောပါကျွန်တော်ကိုနိုင်တဲ့ပြုပါခွင့်ပေးပါတင်းရဲ့မချမ်းသာခြင်းတွေကျွန်တော်အခုဒီမှာချီးမွမ်းနေတဲ့ချမ်းသာလာမှာဖြစ်တယ်တင်းရဲ့မလွတ်မြောက်ခြင်းတွေဒီနေ့လွတ်မြောက်ခြင်းခံစားလာမှာဖြစ်တယ်တင်းရဲ့မခံယူခြင်းနဲ့ rebellious spirit ဒီနေ့ခံယူလာတဲ့ဝိညာဉ်ဖြစ်လာမှာဖြစ်တယ်အခုချိန်မှာကိုယ့်ရဲ့နှလုံးသားမှာကိုယ့်ရဲ့လေးကိုတင်ပေးပါပြီးဘုရားသခင်အာရုံပြုထားပါဘုရားသခင်ရှိမှနှိမ့်ချစွာတိုးဝင်ပါပုဂ္ဂိုလ်တော်များကျွန်တော်နဲ့တူရှိနေဒီခန်းထဲမှာတူရှိနေတယ်ဝါမရှိမဖြစ်ယေရှုအသက်လမ်းကြီးတမန်တော်ခတ်သိမ်းသောအရှာတွေပန်းစည်း၍ပိုင်တော်သူကျွန်တော်ရဲ့ဘက်မှာရှိနေမှတော့ဝါဟာပြေဝါဒီပေါ်ရှိမလို့အင်တိုင်းပြေဆုံးလို့ညမတော်ရဲမှာကျွန်တော်ရှိနေခြင်းဒီအပြူလေးညမအောင်မြင်ခြင်းတွေရရှိစေပြီယေရှုမပြောင်းမချင်နေသူအဆုံးမဲ့မြတ်တာနဲ့အမြဲတမ်းချင်နေသူ Oh ယေရှုကျွန်တော်တို့ကောင်းမြတ်ဆုံးသူနိုင်လို့မရတဲ့မြတ်တော်ရှင်ကျွန်တော်ဤစွမ်းခွန်အားလူတွေနဲ့မဖြစ်နိုင်မတတ်နိုင်တဲ့အရာတွေယေရှုဖခင်ရဲ့မျက်မှောက်မှာဝိညာဉ်ကိုယ်နဲ့ဖြစ်တည်လို့ရမဖြစ်နိုင်တော့ရမရှိပြီဘဝမရှိမဖြစ်ယေရှုအသက်လမ်းကြီးတမန်တော်ခတ်သိမ်းသောအရာတွေဖန်ဆင်း၍ပိုင်တော်သူကျွန်တော်ရဲ့ဘက်မှာရှိနေမှတော့ဘဝဟာပြေဝါဒီပေါ်ရှိမလို့အင်တိုင်းပြေဆုံးလို့မြတ်မောင်တော်ရဲ့မှာကျွန်တော်ရှိနေခြင်းဒီအပြူလေးများမအောင်မြင်ခြင်းတွေဘဝမှာမရှိမဖြစ်ယေရှုအသက်လမ်းကြီးတမန်တော်ခတ်သိမ်းသောအရာတွေဖန်ဆင်း၍ပိုင်တော်သူကျွန်တော်ရဲ့ဘက်မှာရှိနေမှတော့ဘဝဟာပြေဝါဒီပေါ်ရှိမလို့အင်တိုင်းပြေဆုံးလို့ညမတော်ထဲမှာကျွန်တော်ရှိနေခြင်းဒီအပြူလေးများမအောင်မြင်ခြင်းတွေညမတော်ထဲမှာကျွန်တော်ရှိနေခြင်းဒီအပြူလေးများမအောင်မြင်ခြင်းတွေညမတော်ထဲမှာကျွန်တော်ရှိနေခြင်းဒီပြူလေးများမအောင်မြင်ခြင်းတွေရရှိစေပြီ
Yashi Sebi. Touch the Holy Spirit. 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 Lachine pianjin, teta thuja siwa karo. Pianjong pasin tebi teta riba mam thuja lagawe. Kuro tashin tati ko kuro shiya. Tiro ko kuro shiya tati thu. Holy Spirit. Touch the Holy Spirit. Hallelujah. Pavyashe kuro Jesus today. Nita dama yosi dai kuro je majama ne diwa chiku chama je kaza bi chite. Malumyo ne diwa chiku bi kuro je bia. Kuro lumyo chiku chiku bi kaza bi chite. Tini naam ne ne yari bakhayu jine yari chiku na le bi khayu ne bi akhoi ko ya bi chite kuro. La jine bia nita dama thuja jine bia na bi Jesus today. Tini yong chi tu sura atai yi thwa ya sai bi phit ne ya be.ဖြစ်တယ်ခရစ်တော်ရဲ့တကောတွေစီးထွက်နေခရစ်တော်ရဲ့ဗိတ်တွေစီးထွက်နေခရစ်တော်ရဲ့အသက်ရှင်ခြင်းတွေစီးထွက်နေမှာဖြစ်တယ်ယုံကြည်သူဆိုတာရောစီတိုင်းကိုပြောချင်လာခြင်းနဲ့ပြန်ထူကြစေပါ Touch the Holy Spirit. Touch the Holy Spirit. Hallelujah. Jesus did it. They did not worship waiting a people of the Pisiba. Correct the goal on the period, they know Pisiba. When you know Pia, a little thought, they know the Pisiba. Machama regulate DMYC Joma. The root of the Machama Pisiba. Malumio regulate Crochimati, a thin or Joma and Lumio Pisiba. Payaki and Nida Mokanza, did not know Yola, Payami and Google Kanza Siba. Koro pedi to go to the other Pisiba. Uso in the town, Jigo Male, Oshibia Pediba. To go to the area and Tabi Pubiaba. Oshibia, Lias in Kuro, Nature, or a pure Mulu, Kayu and Other Pisiba. Hallelujah, Koro Chisu today. Did he pay the Mikaya Gro Chisu today? Did he pay the Gro in present? Gro Mimo to the Chisu today. Gro Mimo to the Lumia Kazala Chisu today. Dini iloga ka tauta nida wanyino soma pebile phaya tari dini wanyine moire phaya tari dini iloga tauta nida phit de yosi dai di message ya che abi tata myaw phit sin do tami yose phit so bi jaw tbai yor kudo phya number 1 che dai tata ti alonso
ကောင်းချီးပေးတယ်ဘုရားလုံးဝင်သူကောင်းချီးပေးဆက်နေတာဆုတောင်းကြပါသည်ဖခင်ခင်အာမင်ယောစီကိုဖခင်ကောင်းချီးပေးပါစေ